ရောနာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယဘုဂကလေးညှတ်တဆွာထိုင်ပြီးတော့အာယုံတစ်ပါးစိတ်မသွားစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီယနေ့သာသနာတော်209952ခုနှစ်တဘူတွဲလဇန်3ရက် ၂၀၀၅ခုနှစ်ဒီလပိုင်း၂၈ရက်နေ့ညကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတ္တဘောဂုဆရာတော်ဘုရားကြီးဤတရားထာနာမန္တလေးတိုင်းမိုးကုံမြို့ချမ်းသာကြီးမြတ်စွာဘုရားဓမ္မဘိမှန်တော်ကြီး၌ဘောဂုမျိုးနေဂေါဇဂံတွင်တရင်သုံးနေထိုင်တော်မူကြကုန်သော ဖုယအမှုရှိသောတံဃာတော်ရှင်သူမြတ်အပေါင်းတို့အားဥထေပန်စင်လေးမြို့မီမြို့ဖလူကြီးမင်းများအားအမှုထား၍ခြံသာကြီးမြတ်စွာဖုယခြံသာကြီးဇေဒီတော်မြတ်ကြီးတိထာကိုကိုယ်တော်မူအပ်သောအနှစ်တရာပြိအထိန်မ ဘုရားပုဇဏိယပွဲတော်အကျိုးဓမ္မပုဇဏိယအခါကာလပထမညဓမ္မဒနာကုသိုလ်ရှင်များဖြစ်ကြသောဖခင်ကြီးဥမ္မောင်းဆိုင်အားအမှုထား၍ကုမ္မောင်းဆိုင်မခင်တိရာဆန်းသာမောင်းစင်မင်းထွန်းတမီမတ်လိုင်သင်းဦးမတ်မြတ်စုခိုင်မွန်မိသားစုတို့မှလှူဒန်းပြုလုပ်အပ်သော ธรรมภูษนิยกาละอคถา तम ยะไนเตยรณอาจยอดတော်มูลาจะกုံသောโยคีธุรเสมยอาลุเสยิชันทาจิโกอิจ้ามาจิปี่ส่งซวาเนอุเซนโนหอเปียวปยัตเมติสสารเตยามยางกูนานแลนานนัยจะบาซีนาระอไตงแลติจะบาซีติเรอไตงแลดิบวะดิคันดามาซ้นจะกิง โกทุกข์โกเลสะใต้อองจิจัญโจกปัวเมอัถุနိုင်ญาบาซีโลชีอุซว่ามิตราโพธไปไล่บาเดเนาะติสสารเตย่ารอดุก็ฮ้อจาญาไนติสสาร4บาเมเตย่ารอดุก็เสยามะกูตะยัมบุญญันดอเมဖြင့်โกรอไรอัจွှဲเมโททรินติเมออมเมหนอมูปิตัตตะวะเวเนยอะบ้องโดอา သစ္စ <mile> ာဤအမြိုက်ဆေးတော်တို့ကိုတိုက်ကြွေးတော်မူဝေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ဤစုတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်တော်ပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခမလင့်သော အကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောတမန်တရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အာယနေ့လက်ပေါင်း25952ခုနှစ်တိုင်းတိုင်အတွွန့်ศีတီတံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သော တန်ကံတန်ကာတော်မြတ်အပေါင်းတို့ဤဂုံတော်ကြီးစုတော်နှင့်တကားဦးစင်အားဤသ္สา၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲလာကြည်သိနိုင်အောင်ယောကင်အပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လေဟောပြောညွှန်ကြားပြသနိုင်အောင်နိပေလံပြတွင်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတပါးသူကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်တော် မွေတဖခင်ခြေဆူရှင်နစ်မွေသမီးခင်ခြေဆူရှင်ကြီးတို့ဤဂုံခြေဆူဆရာသခင်ဖြစ်တော်မူသောခြေဆူတော်ရှင်အဂ္ဂမဟာပန္တိတ္တမိုးကုတ်ဆရာတော်ဘုရားကြီးဤတိလဂုံတမာဓိဂုံပညာဂုံတို့အားပူဇော်တော်အဖျင်၎င်းခြေဆူဆတ်တော်အဖျင်၎င်းဘုဇင်းညမောက်တို့ယနေ့တရားနာကြွရောက်လာကြသော တန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားခြေစူးဆတ်သောအနေနဲ့ခေါ်ကြတော်မှာဖြစ်ပါလေအာလုံသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပေါ့ဆသောတတိတရားမလျှော့သောဇွဲလုံလောက်လက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာလေးမစွန့်ကြင်ကြလေမှတာသနာနဲ့တွေ့ကြွနတ်အောင်လူဖြစ်ကြွနတ်အောင် chooseza ja ba lo a lo le za zwa ne tai twa ma ni no a lo u sin pyo twa de the ma da ta na ne twei chu nat au da le ba le no naw lu phit chu nat me a lo lu phit chu nat yi so da do u sin eh do do mya mya haw bi bi paw li a lo lu phit pho so da လူဘွားရဲ့တန်ဖိုးလူဘွားရဲ့အနစ်သားလူဘွားသည်ဘာကြောင့်တန်ဖိုးရှိတယ်ဒါ၄ဦးစဉ်ပြောခဲ့ပြီးပြီအဲ့တော့လူဘွားဟာဘာကြောင့်တန်ဖိုးရှိသလဲလို့ဋီချံစည်းစစ်ကြည့်ရင်ဒါနသီလဘာဝနာဒီသုံးပါးဟာလူဘုံလူလောကကလွဲပြီးတော့တခြားသောဘုံတွေမှာလောက်လို့ရတယ်အဲ့ဒါပြောခဲ့ပြီးသား၄နော်အဲ့တော့ခုသာသနာနဲ့တွေ့ချိုးနှတ်အောင်ဆိုတော့ ဘုရားဖျားရှည်ဤသာသနာဟာဘယ်ပေါ်မှာအရင်တည်လဲအတော်ဖြီးတယ်လူနည်းနည်းလေးတွေကိုဖြီးတယ်လူနည်းနည်းလေးပဲရှိတယ်เนาะဥစဉ်တို့ဒါချမ်းသာစီစီတီတော်မြတ်ကြီး နိတ္တရာပြေးပေါ့ဗုဒ္ဓပူဇဏီယပွဲတော်ဒါမောကုတ်မျိုးရဲ့ပြောမဲဆိုရင်ဒါအထင်ကြီးအမ္မတမအထွတ်မြတ်ထားပြီးတော့ဗုဒ္ဓဘာသာဝင်တွေပူဇော်ကြတဲ့ဈေးကြီးတော်မြတ်ကြီးဤနိတ္တရာပြေးပွဲမှာဒါဦးစိန်ကလည်းဗုဒ္ဓပူဇဏီယဗုဒ္ဓကိုပူဇော်တဲ့တရားအဓိကထားဟောရမှာပေါ့အဲ့တော့သာသနာတော်ကြီးဟာအဖက်ဖက်ကအားเนလာတဲ့တွဲ သာသနာနဲ့ပတ်သက်တဲ့အခြေခံကလေးတွေကလိုက်ပြီးတော့တနိုင်ငံလုံးပေါ့ခုဆိုရင်နိုင်ငံနှံ့နေပါပြီเนาะအထက်မြจีนားကချင်းပြည်နယ်ကနေအောက်တရင်းသာရီဘိတ်ပေါ့လေအောက်မှာကောတောင်မဲကြံတယ်အထက်မှာဘုရားအိုးနဲ့ဆွန်ဘရာဘုံမဲကြံပါတယ်အဲ့တော့အဲ့ဒီနှစ်ခုလဲနောက်နှစ်မှာတက်ဖို့အစီအစဉ်ရှိပါတယ်အဲ့တော့အရှင်းောက်တောင်မြောက်အကုန်နှံ့အောင်လှဲ့ပြီးတော့မေးခဲ့တယ်ဒီမေးကုန်းဒါပေမဲ့ တို့ మోగు လို့ပါပဲတဲမထူးမပြေနိုင်လို့ပါမြားအဲ့တော့သာသနာဘယ်မှာအခြေခံမန်းသာသနာရဲ့အနှစ်သာရဟာဘာမှန်းမသိဘူးဆိုกระเดးကယင်ဒီသာသနာအခြေနေကောင်းပါ့မလားကောင်းတော့ဘူးเนาะအဲ့တော့စောစောမှာဖြည့်သူလို့ပဲတကယ်တော့ဗုဒ္ဓသာသနာဟာဘယ်ပုံမှာအရင်တည်သလဲလို့မေးရင်ဘုရားရှင်ဤအဆုံးမှာပုံမှာ အရင်တည်တယ်ဘယ်မှာအရင်တည်လဲဘုရားရှင်သုံးပါဘုရားဗုဒ္ဓဘာသာဤအရင်မူလသည်ဘာလဲဘုရားဘုရားဤအဆုံးမပြန်ပြောဘုရားရှင်သုံးပါဘုရားအဲ့တော့ဒါဖြင့်ဗုဒ္ဓဘာသာဆိုတာဘုရားရဲ့အဆုံးမကိုခေါ်တယ်ဗုဒ္ဓဘာသာဝင်းဆိုရင်ဘာဖြစ်ရမလဲဘုရားရှင်သုံးပါဘုရားအင်းဘုရားရဲ့အဆုံးမကိုလိုက်နာကျင့်သုံးသည့်မှာဘာဖြစ်မလဲ เออဒါဒီစကားတော့တရားကိုတော်တော်များများมาပြောထားပြီးပြီဒီမှာလဲရောက်တန်လောက်ရောက်နိုင်မှထင်ပါတယ်အဲ့တော့ဘုရားဘာသာဝင်းဆိုတာဘာခေါ်လဲဒီမိခွန်းက2007လောက်ကမေးလာတာဆိုတော့တော်တော်ပြန့်ပြီးပြီးဆိုပြီးတော့တစ်ခွက်တိုင်းရှို့ပြီးမေးလိုက်တာပေါ့လीเนาะအဲ့တော့ဘုရားဘာသာဝင်းဆိုတာဘာခေါ်လဲဟုတ်ပြီအဲ့တော့ဒီနေ့လဲတို့ဖျားပူဇော်ဘွဲကြီးมาဘယ်လိုပူဇော်ရအောင်ကောင်းမလဲ ဖုရားရဲ့အဆုံးမတ်ကိုလိုက်နာကျင့်သုံးခြင်းဖြင့်ဘာလို့ရပါ့မလဲပိုးသွားဖုရားရှင်ကိုရိုမြတ်ကြီးမိမ့်မာတော်မူခဲ့တာရှိတယ်။ခြေသားတို့တဲ့မင်းတို့ကငါရဲ့အာမိတအမွေခံမဖြစ်စေနဲ့ဗာအမွေခံအာမိတအမွေခံအဲဓမ္မအမွေခံဖြစ်ပါစီဆိုတော့တိကျဲမှာပါဠိစလုံးနည်းနည်းပါနေတော့ပြန်ရှင်းအောင်မပါလိအာမိတဆိုတာဘာတော့ဖုရားလာအောင်ပါ အဲ့တ <laughs> ော့အာမိသာဆိုတာကပစ္စည်းလေးပါစွံတင်ကံကြောင်းစေဒါကယဟန်းတွေတွက်ပြောတာနော်လူတွေတွက်ပြောလိုက်တော့ငါတို့ဖះကိုကိုယ်ပူဇော်နေကြတာလက်လာပါအဲ့တွလားဒီချမိမရမှာတရားဝဲတဲ့ခြေကနံောက်ပြီးထိုးခြင်းထိုးနေသေးတာဘို့ဟမ်ကြိုဟင်းတော့အရှင်ပြေးသွားတယ်ပြောတယ်နော် เออว่าเนียเสียใต้กองพระญาวูเบลู่ตําโพท้าจ่าล่ะเลยว่าเสียดาลีดาลีပြောခြင်းล่ะเตเตပြောໃຫ້ทานนาฮะก๋วยลุနေบีเนาะดิอิงกันอาจารย์ณีมาเปี่ยวดွားไปสวยทานนาบาဖြစ်ไปแห่เออไอ้တော့ติเสียခြင်းเนี่ย ไข่มาซีเจินเลยเอ้อพระยาရှင်อิอสงมาบ่อมาอิญติถ่าได้ตาดนาพระยาก็ปิศสี4บ้านอมวยกันมาผิดสีเน่เลยสรอกซี้บัวลั่นลาบะอั่วละโกกวยราแลบ่ฮู้พู๊หอบีเนาะจ๊ะมายีชั้นตายีกงดรดดีอั่วละบ่ฮู้พู๊โกกวยราบ่ฮู้พู๊เอี้ยนี่กงดรดสีใ่งนี่โกพระยาก็ไปมะ ဟုတ်ပြီစီစဉ်ဥစ္စာငွေကြေးတွေကိုပေးမလားမပေးဘူးမပေးဘူးဘုရားဤသာသနာကိုကဘုရားသာသနာကိုကအရင်တည်တာကအဆုံးမဘုံမှာတည်တာအဲ့တော့အဆုံးမကိုကြောက်တဲ့အခေယတင်ထားမယ်ပေတဲ့အခေယတင်ထားမယ်ရွှေပေးလာဘုံမှာရေးထားမယ်သာသနာတီးပြီလားတီးပြီပါဘုရားဟုတ်ပါလားအဆုံးမတွေ ยีถามัฏฐะยုံเน <Yeah, yeah. S 1> ี่ยตาธารนาทีวีပြော लो จริงๆตะเส้นแน่ๆเลยเตะบอกมาอโสมะฤโกနှုတ်ငုံສောင်းอากုံສောင <Yeah, yeah. S 1> ်းท้าย <Yeah. S 1> ုံเนี่ยเอเอะเดี๋ยวเราทีตีถาဖွေလို့တယ်ရှင်းတယ်เนาะအဲ့တော့ဒီနေရာမှာဟိုဗုဒ္ဓဘုဇနီယဘွယ်ကြီးဆိုတော့ဖះเนี่ยပတ်သက်တာလေးတွေအချိန်အရင်ရှင်းပြီးမှလိုအပ်တဲ့နေရာဆက်ခေါ်တာပေါ့ဒီ टाइम လေးမကောက်ဘူးလား เนาะอารมณ์ดาใต้ๆทีๆเลยอาชีกันก้องๆเลอศีลปี่ตัวออกดาตะไนงานลงเนาะบอกแกไปบะเอ้ออะสมมากูจั่นโพทามาคุณน่ะก็ปิสิ4อมวยกันเนี่ยธรรมอมวยกันสรแล้วก็้วยตัวมาโอ้เปียเนาะธรรมอมวยกันสรเบลออมวยขันนาเลยดิโลลามาเอ้ออุเส็งก็ ပါသ no? ားတရာ ero, ay, is, းတွေအကုန်လိုက်လှိလာကြီးလိုက်တယ်เนาะဒီနေ့ဓမ္မပလင်ဘုံကိုမရောက်ခင်ဥသူမင်္ဂလာဟာပါသာဘောင်းစုံကိုထဲတဲဝင်ဝင်လှိလာကြီးလှိလာလိုက်တဲ့အခါမှာဖရာဒကဖရာတွေပေါ့လीဦးဇော်စီစစ်ကြီးတယ်အဲ့ဒီဇကားလေးဆက်မပြောခင်မိဂွန်းတစ်ခုထပ်မေးအောင်လေတို့တော်ကောင်းတို့ဗုဒ္ဓဘာသာတွေဆိုတော့ဖရာကတော့ဘူးလား Biau bajong kerot. Eri dua bawe. Kesen jualan ni dah. Eri dua bawe. Di ni tenai ngan lomu, mana ada yang boleh. Di ni soe. Cana jimat sampai apa? Kau muiya mui, mui muiya zatima. チェンガシティド мян ジーエアニットいやပြည့်နဲ့တိုက်တိုက်ဆိုင်ဆိုင်ပူဇော်ခွင့်အတွက်ဒါဧရာဝတီတိုင်းပသိမ်ကနေဒီကိုတုံဆိုင်ပြေးလာလားနော်ဟိုကနေတရားဘွဲညပြပြီးချင်းထွက်တယ်ဂျားထဲမှာညောင်လေးပင်မျိုးမှာမဂိုလ်ဆရာတော်ဖျာကြီးရဲ့အဖွဲခွဲအမှတ်1ဆိုပြီးတော့တရားရိပ်သာတချိန်ကရှိခဲ့တာအခုမို့ညှိုးမိန်ပြောက်ွယ်နေတာနဲ့ရန်ကုန်မဂိုလ်အဖွဲချုပ်ကြီးရဲ့မြတ်တန်ရက်ခံချက်နဲ့ ဤတာထူထောင်ရေးလုပ်ငန်းလုပ်နေတဲ့အတွက်လမ်းမှာအစည်းအဝေးခေါ်ထားခဲ့တယ်အရင်ကအဲ့ိကိစ္စတခုပဲရှိနောက်တစ်ခါပညာရေးကျမ်းမာရေးဖောင်ဒေးရှင်းတည်ထောင်ထားတော့ဧရာဝတီတိုင်းကဆယ်ရန်းအောင်ပြီးတော့စေတိတ်ကူတက်နေတာဇေယိတ်မတက်နိုင်လို့ချုပ်တဲ့နွမ်းမွားသူတွေကိုကြောင်းထားပေးဖို့ဆိုပြီးအစီအစဉ်ဆွဲတဲ့နေရာမှာကလေးတယောက်ရဲ့ကိစ္စနည်းနည်းလေးအနောက်ရက်ဒါလေးအချိန်ပြောနေရင်သိရှိသွားမယ်အနောက်ရက်ရှိတာနဲ့ မောမခကျုတ်တွေ ਨੇ တွေးဖို့မောကုန်တိတ် ਨੇ တွေးဖို့ရှိနေတော့ညီကိုနှစ်ယောက်ကဲညီလေးမင်းရတော့ညောင်လေးပင်သွားငါမကွေးသွားမယ်ဆိုပြီးတော့မကွေးကိုဒုံဆိုင်ပြေးအဲတော့လမ်းမှာလဲမမှန်ကန်တဲ့စီတွေနဲ့သွားတွေးတာနဲ့ဒီဇယ်ဝဲပါတယ်စားအုံးစီနဲ့တွေးတော့လမ်းထိုးရသွားတဲ့အတွက်စီတွေကုံသွန်ပြည့်ကိုကူပြင်းမောင်းတော့မကွေးညမျိုးချုံမှာရောက် အဲ့ဒါကြောင်းသားလေးကြောင်းတက်ဖို့ကိစ္စကိုတခါတည်းလဲ့လုံးပန်းပြီးညာရွဉ်ချင်းထွက်လာမန်လေးယောက်ကားရီစစ်စစ်အခုတန်းထွက်လာ2ယောက်အဲ့ဒါလို့ပေါ်အာချင်းအချိန်လုပြီးတော့ပြေးလာဒါလည်းပူဇော်ခြင်းလွန်းတာပူဇော်ခြင်းတာကုသန်တာပါအဲ့တော့တနိုင်ငံလုံးတော့ငါပြောပြီးပြီငါမွေးရဇာတိကြံနေတယ်နော်အခုဖျားဖို့ဘာလို့กระတော့သလဲလို့မေး အဲ့တော့နိုင်ငံလုံးမပြေနိုင်ဘူးစိတ်ဆင်းရဲတယ်ဟင်သာသနာအတွက်အမတန်ဝန်လေးစရာကောင်းတယ်အပြစ်ရတစ်ခုတည်းရှိတယ်ဦးစင်းကဖြေလိုက်ရင်လည်းဩလာအောင်ပါဟင်အဲ့တော့မဖြေခင်လေးမှာသူတော်ကောင်းတို့ရဲ့နှလုံးသားထဲမှာဝင်သွားစေခြင်းတဲ့အသိလေးတစ်ခုပေါ့ငါတို့ဘုရားဘာသာဟာဘယ်လောက်အားနေနေပြီလဲဆိုတဲ့အပြစ်啊အဲ့ဒီမှာထွက်ငါတို့မအနန္တအနန္တဘဏပတိရှိတယ် အနန္ဒအနန္ဒဆိုတာဘာခေါ်တာဟုတ်ပြီအဲ့ဒီငါးပါးငါတို့ရဲ့ဗားလေးလေအဲလာပြီအနန္ဒအနန္ဒဆိုတာဘာခေါ်တာလဲဆိုတာအဲ့ဒါပြောတာဘုရားတရားတန်ခမိဘဆရာဆိုတဲ့ငါးပါးသောပုဂ္ဂိုလ်များသည်တဲ့ဦးဇင်းတို့တို့ရောကောင်းတို့အတွက်အနန္ဒအနန္ဒအနန္ဒဆိုတာတင်ချာကနန်းနဲ့ဘယ်၍ဘယ်မြတ်လို့ဤွွဲ့လို့ မရဘူးတင်ချေဆိုတာတင်ချေဆိုရင်အရင်အတွက်ရှိတဲ့တင်းနောက်မှာတုံညာအလုံးပေါင်း140အဲ့ဒါတင်ချေအဲ့ဒီသင်ချေပေါင်းများစွာဖြစ်သွားရည်လို့မရတော့တဲ့အတွက်အဲ့ဒါအနန္တအဲ့ဒီအနန္တာပေါင်းအနန္တအနန္တထပ်ပြီးတော့ပွားနေတာကိုအနန္တော်အနန္တာဘယ်၍ဘယ်မြလို့နှိုင်းဆလို့မရလောက်အောင်ကြီးမားတဲ့ဂျေစု ရှင်บรรยาเอาแหละแกน่ะพี่ตุลรองของหนูมีบ้าหูมะกระโดดอูล่ะไม่กระโดดครับบาลูกกระโดดครับหอบพี่เสียสามีริหูก็ไม่กระโดดอะพูล่ะไม่กระโดดครับบาลูกกระโดดแหละแกมีบ้าหูแหละเจื้อซุญโมโลไม่กระโดดครับเสียหูแหละไม่กระโดดครับดังเนี่ยผัวหูบาลูกกระโดดล่ะไม่กระโดดครับซ้อๆอ่ะพี่บา โซซ้องอ่ะဖြည့်ตาတို့ตาတို့โดโมโกกะอตาซုံးလို့អオン লাই មមើលអခုတို့တော့លេឌីពုတ်แท้កឌីបែបចាញ់ခင်ဗျားពួកគូកွယ်နေចាដែរភាយហាប่าដូងលို့មေးយំមេရှိដែរបងអើអခုတော့ភេរថាពីលេអេရှင်းလားទីពេលបាភេរអស់មើលកភេរទីទីគូដែរရှိដែរអ្ហថេနေដែរបௌត្របាតារីមកបាលីតិឆេអណិសេររី ແນ່ເບ່ຖ ুই ໄລ່ລຸໄລ່ຍາມມັນບໍ່ດີເຫັ້ນດຈ້ອງດະກາຖາໂດຍອໍກາຖາໂກບາແນ່ກະລໍວ່າມັນບໍ່ດີເບ່ຕາຍເບມມັນບໍ່ດີໂຫຈ້ອງກະຕິມື້ຕົ້ວເດີ້ດີຈ້ອງກະຕິມື້ລຸໂຫສຍາດໍກະຕິມື້ລຸຫຍင်ດີສຍາດໍກະຕິມື້ທွင်းເອີ້ລໍສຍາມຍາຕາຕີສູດລໍເບ່ເບດະກາກະເບເບໄລ່ຍາມມັນໂກຄູເລຕາສະຫນາທົ່ງກາໃນບຸນກະເດີ້ດູຕາສະຫນາດູບ ્યો ດາເດີ້ ทานนาท้องกาณีบုံမျိုးပ <laughs> ြောပြအောင်มั้ยဗမာပြည်အလုံးစုံရှိမှဓမ္မဂရိကနာမည်ကျော်တနိုင်ငံလုံးလှည့်နေတာ15ပါးထဲမပူအဲ့ဒီ15ပါးမပူတာကိုကတစ်ပားနဲ့တစ်ပားမတိတ်ဘူးပါပြောခြင်းသေးလက်ဟင်ဒီဆရာတော်อ่ะဒီလိုပြောရင်ဟိုဆရာတော်อ่ะဟိုလိုပြောတယ် ဒီဆရာတော်ကလည်းလို့ဆိုအဲ့ဒီကောင်ဘာမှမဟုတ်ပါဘူးအဲ့တော့သူမင်ကဆက်ကြရဲလှုပ်ထရဲ I am a mujo student เนาะငါ mujo ငါနဲ့လာပြရင်ဘယ်လိုလဲ mujo ပဲဖြစ်မှာတခြားလည်းလှုပ်ထမ်းမှာအေးပါရှင်းဒီမှာသာသနာဖိဖယို့ဖယေးဖြစ်နေပြီဦးဇင်းတို့အခုဒီမှာကြီးသန်းဖယားဘာကြောင့်กระหมမသိတော့ဘူးဆိုတော့ခင်ဗျားတို့ကြွေးတဲ့သုံးကိုကြိုးကဘယ်လိုဆက်စားရမှာမသိတော့ရှင်းလား ဒီနေ့သံဃာတွေစားနေတဲ့ဆွမ်းကဘယ်သူဆွမ်းလို့ဒကာဒမတွေလူတဲ့ဆွမ်းပါဝှ ོས་ ထားတဲ့သင်္ကန်းကရောနေနေတဲ့เจ้าကောခိန်းနေတဲ့เจ้าကြီးတွေဘုံမှာနေဆွမ်းကောင်းကောင်းစားသင်္ကန်းကောင်းကောင်းဝတ်ပြီးတော့ကိုယ့်ဒကာဒကမတွေကိုဖျားပါကြောင့်กระหมั้นတောင်သိအောင်မပြောကြဘူးဆိုတော့ကျုပ်တို့ဆွမ်းဆက်စားတယ်မစားတဲ့တားပဲမစားတော့ဘူးဗျာရှင်းလား เออเอาซู้นิบิเออเสียบက်ก็แลเป็ดตะกาบက်ก็แลเสียครับครับสาธุนะอภัสเซลูกูไม่เอาอเฉิ่มมีเปียนๆหืมเชื่อล่ะดีสกาပြောတယ်မပြောတယ်ပြောတယ်ครับဟမ်คริสเตียนเล ई ดิกလေးดิท้อมเบจิมงကလေးတကုတ်จွေมုံซ้าတော့မဲ့ตาဘာလို့ซ้าမဲ့พระเยသခင်เยซูတော့ญากလေးอ่ะซ่าดีတယ်ခင်ဗျာ ဟင်အစားတစ်ခုစားတော့မယ်ဂျေဇူးကုံဆင်ကျင်ပြီးမှစားတယ်ခင်ဗျားတို့သမင်းစားတဲ့အချိန်မိဘဂျေဇူးဆရာသမားဂျေဇူးဖခင်ဂျေဇူးဆင်ကျင်ပြီးတာရှင်းလားဒီနေ့ထမင်းတစ်လုံးစားရတာလေမိဘဂျေဇူးဟင်ဒီနေ့ခင်ဗျားတို့ဒီခန္ဓာကြီးတွေဒီလိုဖြစ်လာတာအင်းတရားဟောရင်ကြောက်ကြလေဒီလိုမန်မပါပဲမဟုတ်တတ်ဘူးရှင်းလားသဘောပေါက်သလား เพราะโยนน่ะบ่ก้าวเลยเนาะตะเกยซื้อทมิสาไร่มาแล้วมีบะเสียอนันต์5บะกองเจซุผู้ยีมั้นพี่တ <laughs> ော့ทีนี้ยะฮันนี่เซนจินนี่ดุโหลอีดิซาเปอมวยเปกูมิวเหยมั่นจัอลบะเยศีเปียวโจ้งกันบ่ห้บบ่ผู้ยาตานาจิ้นน่ะพยาจิ้นจั่นผู้ดิโหลบ่ล่ะเอขะมี้ยงรู้อารมณ์แล้วดิไดเซนจินภีซาดิโกสีอ่ะอเล่จิ้นก้าวเลยอ่ะตุ๊มะสีอกုံยอกกုံเนี่ยอะยิงกันหลูเรี่ยบ่มาจั่นดุ ရှင <idden? S 2> ်လ so ာ do းရှင်းเสียยังไม่กล้าล่ะครับทีนี้พะยาบาลงกระดอเรห์หลุไม่เผีไหนเนี่ยหลุนี่กูอัตตกุเปียนตั้วจีอูฮะရှင်เหรอใกล้ดาภีดิตาธนารออั้วตั้วดีใจมั้ยท่าไล่จ๊ะมะล่ะมะท่าแบบนั้นลงไม่เปลี่ยนอ่ะเมตาธนาแล้วเป็ดนี่บีหลุမျိုးแล้วเป็ดนี่ฮะ လူမျိုးလဲလူမျိုးဓမျိုးတံဖို့ဘာနဲ့တိုင်းကိုကျင်တရားအမလီတော့စိတ်ထဲမှာအာမရအောင်ဒါပေမဲ့ရှိပါစီတော့နော်ပြောလိုက်ချင်တာရိအများကြီးပဲအဲ့တော့တို့ပြောချင်တာတာနာနဲ့လူမျိုးတို့ပြောချင်တာလူမျိုးလဲပျောက်တော့မင်းတာနာလဲကွယ်တော့မင်း အဆုံးမလိုက်နာတော့လို့မရှိရင်တာဒနာတွေ့ပြီအဲ့တော့ဒီနေ့ဘုရားအဆုံးမလိုက်နာနေတဲ့လူနဲ့မလိုက်နာတဲ့လူဘယ်တဲ့ငါများโอเคမြန်မာလူမျိုးတွေတည်းမှာကိုจีนတရားစောင့်ထိန်းတဲ့လူနဲ့မစောင့်ထိန်းတဲ့လူဘယ်တဲ့ငါများအဲ့လိုကြောင့်လူမျိုးပြက်နေပြီလို့ပြောတာရှင်းလားဒါပြင့်လူမျိုးအပြောက်ခံနိုင်တယ် သာသန <laughs> ာကိုအကွယ်ခံနိုင်လားအကွယ်ခံပါဘုရားအေးမခံနိုင်ဘူးပြောနေရုံနဲ့တော့မရဘူးဟင်အဲ့တော့အစောဆုံးအစကားဆက်ပြောမယ်ဘာသာစုံလေ့လာတယ်ပြန်ကြောက်မယ်နော်ဘာသာစုံလေ့လာလိုက်တဲ့အခါမှာခရစ်ယာန်ဘာသာလေ့လာတယ်ယေရှုသခင်ကလောကကြီးကိုဖြန့်စင်းထားတယ်ဖြန့်စင်းထားတဲ့သူရဲ့တားတော်တမိတော်တွေအားလုံးကို ချင်တန်းရင်အပြစ်သားအားလုံးကိုကယ်တင်သွားမယ်။ဒါယေရှုကဆိုတယ်။ဟုတ်ပြီနော်။ဟောအလာသွားပြီးတော့လိလာကြည့်တော့မွဆလင်လိလာကြည့်တော့အလာရှင်မြတ်ဤအမိန်တော်အတိုင်းဒီလောကသားအားလုံးကိုအကုန်ကယ်တင်သွားမယ်။ဟောဗျာမနဝါရသွားလိလာတော့ဗျာမာကြီးကဖြန်းစင်းထားတယ်။ဗျာမာကြီးကပဲအားလုံးကိုပြန်ရုပ်သိမ်းသွားမယ်။ဆိုတော့အကုန်လုံးကကယ်တင်မယ်လို့ကြီးပြောတယ်

ਉਦੋਂ មេគណាអ៊我我拜拜ំមកជីရှင် ਭ ិយាបុរ္ဌ바တာをဘာလို့တလောက်យုံတာလဲဆိုအဲဒီအတ္တ ਈ အတ္တောနာထោះចောင်းយုံတာရှင်လားရှင်လားဒီနေ့ခင်ဗျားတို့ធម៌ស្ដាប់របស់ဘ ುದು កូនណៃលោកอ่ะកូនណៃပါခင်ဗျာអពុពោកូនណៃပါခင်ဗျာဟုတ်ပါပြီကိုအဆင့်တန်းမြင့်မားလာဖို့កូនណៃပါခင်ဗျာអង្គផ្្វាត់မြင့်សីទ្រីဆိုလို့ရှင်လားရှင်လား แกรามิโมโกดูโมโกดาเมียนอารงสิทธิ un ์ชันทายินโกอิจำมาจินเปรียบส่งจะมาซีกุนตรีจ uh ุกะไปโลย่ะล่ะอ๋อจุกูรอตอๆเถินเต้จ่ะล่ะนะหึอูเซนไปโลเลยไม่ย่าแกเราอยู่จีนโลเลยประดุกูๆอากัว ดาวบาสุไปแล้วแกๆๆอารงเจ้าจี้เจ้ากองยาจะไปเปิโล่ลงมั้ยไม่อยากวูจีหล่มมั้ยเนี่ยบลูหล่มมั้ย조사อ้าที่โล่ไปด่าโลจินน่ะตัวไม่อยากวูจีไก้ถ่าล่ะเว้ยฮะเจ้าตะเป๋ฤหลูบะเว้ยฮะอุเซหน้ามาตะเป๋ฤบาเลยอ้ายยีเฮียเอานี่บาสิโด ကြည့်ဗျာဟမ်ဟိုဟာလေးမသိဘူးလားမသိဘူးဗျာဟမ်ဒါလေးယူခဲ့သਾਂပြောက်ပြီဗျာအဲ့တော့မရှိတာရယ်မသိတာရယ်ပျောက်သွားတာရယ်မဟုတ်ရယ်မမီရယ်ဒါပဲပြီးသွားတယ်ဟမ်ဟမ်အခုလဲမရပါဘူးကြည်ခံနေတယ်ရအောင်ဘလို့လုံးမလဲမစင်စားဘူးစင်လားစင်ပါ့ဗျာကြဲအားလုံးကျန်းကျန်းမာမာချမ်းချမ်းသာသာဖြစ်ကြပါစေဗျာစင်ပါ့ဗျာကြိုးစားဒါလို့ကျင်တာဟမ် ဘယ်တော့ကိုဘယ်သူအာကောရမှာကိုယ်ကာပါ့ဗျာကဲသူတို့ဘားရဲ့စီမံဆောင်ရွက်ခြင်းကိုဆောင်စားမျောလင့်နေရတာ ਨੇ ကိုကိုတိုင်းစီမံရွက်ဆောင်ရတာဘယ်ဟာပို့ကောင်းကိုကိုတိုင်းစီမံရွက်ဆောင်ရတာဘယ်ဟာဟုတ်ပြီသူများရေးတဲသမိုင်းတဲမှာနေရတာ ਨੇ ကိုသမိုင်းကိုရေးရတာဘယ်ဟာတန်ဖို့ရှိလဲကိုသမိုင်းကိုရေးရတာဘယ်ဟာတန်ဖို့ရှိလဲဒါပြင်သူတို့ဘားရဲ့ကေတင်းခြင်းကိုစောင့်မျောနေရတာ ਨੇ ကိုကိုကိုကေနိုင်တဲ့တတ်တိ ပဲဟာကထက်မြက်တယ်ဘုရားဘုရားတံမင်းတံမိုးထအပ်တာကဖရာယီဆုံးမသည်ဘ누구ကဘ누구အားကိုရမှာဘုရားဘုရားအဲကိုယ်သမိုင်းကိုရေးရတော့လောက်ကောင်းတာရှိပါဘူးဆင်းရလားရှိပါပါဘာဖြစ်ဖရာသည်တကိုးရှင်လားဘုရားဘုရားကဲတင်ရှင်လားဘုရားဘုရားဒါဖြင့်ဖရာကိုကိုးကွယ်နေကြတာတကိုးရှင်ဖို့လို့ကဲတင်ရှင်ဖို့လို့ကိုးကွယ်တာလားဘုရားဘုရားဘာလို့ကိုးကွယ်တာလဲ အဆုံးမဘယ်ကျေးဇူးတွေလာပြောနေတာတို့ဟမ်ကိုးခွေတာဘာလို့ကိုးခွေတာတို့ဖရာရဲ့အဆုံးမဒါဖြင့်ဖရာစီ phantsin လားတကိုးရှင်လားကဲတင်ရှင်လားအဆုံးမပါဘယ်လိုပုတ်ကိုအဆုံးမပေးတဲ့သူအဆုံးမပေးတဲ့ဆိုတာဘယ်လိုပုတ်ကိုလဲလို့မေးရင်လမ်းပြသူလို့မှတ်ထားဘာလုပ်တယ်လူဖရာစီကဲတင်ရှင်လားလို့မေးရင် หมอบุดาวหมอพญาดกพญาเลม่าโดพญาญะซูเนาะตึ้มมานาไม่จริงเนี่ยตูเมียพญาอกงเกณฑ์ไหนเนี่ยโดพญาไม่เกณฑ์อูရှင်းล่ะอภิหมั่นตี้โพโหลรามลีตูรู้พญาที่น่ไม่ทนไหวอูพะย้าบ่ามันแลไม่ติอูရှင်းล่ะอุเซนပြောတာน้าแหละล่ะเอ๊ะเอ๊ะบะดูกุมมาตั้วถี่ไก่เสียไม่รู้กูบะดูกุมมาละสอก๊าเสียไม่รู้ ဟဲဆ eh? ိ ah, <no District of ày> <son> ုတော့အကြီးကြီးတူမြကယ်မယ်လို့ပြောတယ်တို့ဘုရားကယ်အတ္တဟိတန်မိုးသိပြီးကိုးကွယ်မှဗုဒ္ဓဘာသာအမှန်တော့ဘုဟုမျိုးမှာဖရာဘန်းဘယ်အိမ်တက်ကြည့်ကြည့်ဖရာစင်ဖရာဘာမညို့ပါဘူးဘာလို့မညို့လဲဆိုကြောက်အောင်ညို့ရောင်းဝယ်ကောင်းအောင်လို့ရှင်းလားရှင်းပါပြီအဲ့ကလေးအစ်ကိုရဘုရားကိုးကွယ်မှုက ဝယ်နေပြီ။ဘုရားကြောက်အောင်လုပ်ပီးမလား။မလုပ်ပါဘူးဗျာ။ကံကတည်းကအကျိုးဗျာ။တပ်ပေတတ်တာ။ဆက်ပါဗျာ။ကာမတကကို့မှာကိုချင်းတရားနဲ့ကို့ကုသိုလ်ကောင်းမှုများမှာအဥ္စာပစ္စည်းဒနာပြည့်စုံခြင်းမပြည့်စုံခြင်းအကြောင်းရင်းဟာဒါနသင်ပေးခဲ့ပြီလေ။ဟင်?အာနိယကင်းပေးရှင်ခြင်းရဲ့အကြောင်းရင်းကအရှင်ရင်ကဒါနသင်ပေးခဲ့ပြီလေ။အေးကို့စိန်တစ်ပါးချမ်းသာခြင်းရဲ့အကြောင်းရင်းကအရှင်ရင်ကအကြောင်းကောင်းမှာ အကျောင်းမမဆိုမှပါပဲ။ကောင်းတာလုံမအမှန်ပဲဖြစ်ပါဘူး။ကောင်းတာဖြစ်မှာမပြောနဲ့။ကောင်းကျိုးပဲမှာ။ကောင်းတာလုံတိုင်းကောင်းကျိုးမဖြစ်တဲ့ကောင်းကျိုးချက်ချင်းမရတာတွေတပုန်ကြီးရှိတာပဲ။ဟင်?ငါတို့ကျိုးလို့လက်တွေ့ခံစားနေရတာပဲမဟုတ်ဘူးလား။ဟင်?အဲ့တော့ကောင်းတာလုံတိုင်းကောင်းတာချက်ချင်းဖြစ်ခြင်းမဖြစ်မဲ့သို့တော့အသေးကြတာကတော့ကောင်းတာလုံရင်ကောင်းကျိုး

မဟာတထာကအမရကိုလက်သီးထောင်ပြတာဘာလို့ထောင်ပြလဲလက်စလုံးလက်ကင်ရှိသလားဟမ်အမရအားလုံးဟေးလက်သီးနဲ့ထိုးမယ်ပါးရိုက်မယ်ဘယ်လိုမဟုတ်ဘူးမင်းတို့ကအခုကြုတ်ကိုအဲ့ဒီဆင်းလောက်လာလုပ်နေဟမ်စဝိုင်းကြီးမှသိရတဲ့အဲ့ဒါဘာကြီးလုပ်လို့မေးပါမလားဗျာဒါပါတော့ เออขานาพิเศษขานาพิเศษมาดีใจบ่เพิ่ลตะบี้รอโรเยขานาพิเศษครับยันเบาะพิเศษขานาพิเศษครับเฮ้ยไอ้ไอ้หลูนี่แหละอเจ้าจูนี่แหละเอาบ่าเนาะเฮ้ออายี้จีดาเนาะเสียอ่ะนาลบิ้งนุ่งจ่าเลยดาบ่เศร้าวายมั่นตี้ยะตันน่ะด่าบาเลยโหมดิแล้วมาหยู่จีเจ้บ่ใช่เหรอบ่หล่าบาเนี่ยญาหึชินดาชินครับด่าบาอีแหละตะบี้ တပည့်တို့တို့ထဲအောင်အမေခန္ဓာပြည့်စင်သို့ဒိဋ္ဌိပြုံနေတာလို့လို့ဘာလို့လဲမနေ့တွဲထားတွဲထားတပည့်တို့ရဲ့ခန္ဓာပြည့်စင်ပါဗျာရှင်းလားရှင်းပါပြီအဲ့ဒီခန္ဓာပြည့်စင်ကြီးကအကြောင်းတရားနဲ့ရှင်းပါဗျာအကြောင်းတရားနဲ့ရှင်းပါဗျာအကြောင်းကောင်းရင်အကြောင်းကောင်းပါဗျာအကြောင်းမကောင်းရင်အကြောင်းမကောင်းပါဗျာအကြောင်းရှိရင်အကြောင်းရှိပါဗျာအကြောင်းမရှိရင်အကြောင်းမရှိပါဘူးဗျာသိကြလားသိပါပါဗျာဒါသက်စီနော်တလုံးချင်းရတော့နောက်မှတစ်ဖြည်းဖြည်းချင်းဟောမယ် ရှင် <ien> no? းန eh no, ော်ရ <Silver. S 2> ှင်းပါပြီအဲ့တော့ဥစဉ်တို့သိထားမှာအကြောင်းနဲ့အကျိုးဒါကြောင့်ဥစဉ်အသိပေးထားတာရှိတယ်လေဖြစ်သမျှအကြောင်းမကောင်းကောင်းလို့ပြန်ပြောအေးအဲ့ဒါလကားပြောထားတာမဟုတ်ဘူးကိုကကောင်းကျိုးကိုလိုချင်ရင်ကောင်းတာကိုလုံမရရရှင်းနော်ကောင်းတာမလုပ်ဘဲကောင်းကျိုးလိုချင်လို့တော့အေးအဲ့ဒီမှာ ဘုရားဘာသာဝင်တွေဟာဖရဲအဆုံးမတိုင်နေတယ်မနေဘူးဆိုတာတလုံးနှလုံး၃လုံးသမားများနေတာအပြည့်ပဲရေသာခိုးအချောင်လိုက်သူများပစ္စည်းမတရားလုခြင်း၁၀ပြည့်ပြီး6000လုခြင်းတာဟမ်ဓမ္မဓမ္မတွေလားအာဓမ္မဓမ္မတွေအဲလေမတရားလုခြင်းမတော့ကိုယ်ကလည်း เชลเชียวตบอปอดตล่ะอ้าวอาจารย์ก้าวมากูเชียวๆๆเช็ดตรနေတာอาจารย์ก้าวหึตรနေတယ်လူอ่ะบาไสเนี่ยตรอ๋อๆๆๆกุโตอากุโตอะติล่ะกินได้ครับมัมมีดิ่เดเนาะมัมมีครับกุโตဆိုတာก้าวหมู่လောပြလောဘာดောဒါမပါတဲ့အလုံးမှာ โลภะโธตะมေ no so ာหะปาเรหลุโซยครับโลภะครับย so ่อชุดก no so ็เลยไอ้ต okay, ิ๊กก็เปียนๆกอกเนี่ยน่ะเนี่ยกูชี้ไม่ออกหึไอ้กูโตอากูโตไม่หลุไม่ผิดกูชี้มาตื่นแกพี่ๆกูโตโซราครับโตรามောหะปาเรหลุครับครับดังเนี่ยโลภะโธตะมောหะปาเรหลุโซยครับโอเคดังเนี่ยคุณน่ะเช็ดต wet ในโลภะเนี่ย ဟုတ်ပြီနော်ဟုတ်ပြီထိုးတော့မယ်မေတုတန်စိတ်ချရလားရောမလားဟမ်ကုသလာအကုသလာအကုသလာဟောပါပြီထိုးပြီထွက်ဖွင့်ဖွင့်တော့မယ်ဆလောင်ထိုင်ဆောင်နေပြီဟမ်မျိုးလုံးလေးပုခတ်ပုခတ်နဲ့ငါတော့မကြည့်ရဘူးဟမ်ចောင်းចាត់တော့ការគូទလာအကုទလာအကုទလာပါဗျာကဲမပေါတော့တော့လုံးနဲ့လွှဲတာအကု ခုဒု라ကုဒု။အလုပ်ပါဗျာ။မင်းနေရာကောင်းတယ်။မင်းနေရာကောင်းတယ်ပါဗျာ။ဒါမြင်းကောင်းတာတွေလုံနေတာလားမကောင်းတာတွေလို့မကောင်းတာတွေပါဗျာ။မကောင်းတာတွေကြီးလုံနေမှတော့ကောင်းစရာအကြောင်းကိုမရှိဘူး။ရှင်းလားရှင်းပါဗျာ။ခင်ဗျားကိုယုံရင်ဖြစ်တဲ့ဘေးအကြောင်းမကောင်းကောင်းလို့အလိုလိုကောင်းလာမှာတော့အုံဖွက်ဆိုကောင်းအောင်လုပ်ပေးမဲ့လူတော့

ခုခုလဲရွာတည်မြဲပါလေးရွာပြီးတော့ပါဘူးရွာတစ်တည်တည်ပြေးနေပါတယ်အဲနောက်ထပ်ရေပေးဝေရေစီမံခိန်းနဲ့နေရံမရှိသူတွေဆက်လက်ပေးဖို့လဲစီမံခိန်းဆွဲထားပါတယ်အဲအဲ့တော့အဲ့ဒီမှာသွားဝေတဲ့ခါเนาะမဟုတ်တာတွေကံကံဤကျိုးတော့ထူပြီးပြောစရာမလိုသို့တော့လက်တွေ့လေးတစ်ခုပြောပြလက်ဗ္ဗတာငါပုတော့အကုန်ဝေခဲ့ပြီမဟုတ်ကုန်းမျိုးကလှူလိုက်တဲ့ပစ္စည်းတွေတော့တနိုင်ငယ်လုံးကလှူတာတွေရောအကုန်လုံးဝေပြီးတော့ကိုတိုင်းကိုကြ မရတဲ့ရွာမရှိတော့ဘူးတေချံသွားပြီဘုံเจ้าနေထိုက်တန်နဲ့တွတ်300လိုရင်300 200လိုရင်200ထိုက်တန်တို့ခွဲဝေလူပြီးအဝတ်စားတွေခင်ရုပ်စည်စင်နာတွေကြောင့်ရကြပါလေဟိုမှာတခါဘူးမှတို့တို့မရဘူးအောင်တို့ချို၄50စုံအထိရပလိုက်တာရှင်တယ်အဲ့တော့အဲ့ဒါလေးတွေဝေပြီးတော့ဟိုဒိဒီရဲ့ပဲကြံသေးတယ်ဆိုဒိဒီရဲ့ပဲပြန်ပြေးပြန်သွားလှူတော့စာပေကိုင်းစင်းလေးလာတယ်နောက်လိုအပ်ချက်ပြည့်စည်တယ် ဖျာဘုံကနေ base ထိုင်ထားတယ်ဖျာဘုံပြီးရင်ဒီဘက်မှာရွာလေး3လေးရွာရှိအဲ့တော့ဖျာဘုံကိုမေးတော့ဖျာဘုံကတော့မသိဘူးတဲ့ဒေဒီရအထိတဲ့ဘုန်းကြီးဒေဒီရသွားကြစို့โอเคဒေဒီရပဲလိုက်လူရအဲ့တော့ဖျာဘုံကကတ်နေတဲ့နှရွာကျော်လောက်ကငံ့နေတယ်ဘူးမှမသိအဲ့တော့ဝေးတဲ့သင်းဘောတိုင်းကလည်းဟိုဘက်ကြည်သွားတယ်ဒီဘက်မလာလက်ပြရင်တို့ရောနှုတ်ဆက်ပြီးတော့လက်ပြပြီးတာပြန်သွားတယ်မပြန်ဘူး အဲ့တော့ဦးမင်္ဂလာစီလာသရဲလာပို့တဲ့ရှင့်ဖျားတပည့်တို့ငတ်နေပြီစားစရာကိုမရှိတော့ဘူးခုဆံမြုပ်ဝေးနေတာတော့မလောက်တော့ဘူးဖြစ်နေတယ်ခမင်းတို့ကဘယ်နာတို့ဒီနာကတ်နေတာဟာကတ်နေဒီနာရတယ်မမမျိုးပေါ်တက်တောင်းတော့လည်းမပေးဘူးတဲ့တင်းပေါ်တွေလာတော့လည်းလက်ပြတော့တပည့်တို့ယူမှာမထီဘူးဆိုပြီးမလာဘူးတဲ့ကောင်းပြီဒါပြည့်မင်းတို့မနှက်ပြန်လာခဲ့ကြမနှက်ပြန်ငါဒီဘက်ဒီဘက်စိတ်ကန်းနေတင်းပေါ်စိတ်ကန်းနေကဆံနေတော့ဝေးမယ်အဲ့တော့မင်းတို့လာခဲ့ငါခွရမ်းပေးမယ်အိမ်တော်စုဘလောက်ရှိလူဘလောက်ရှိတော့စိုင်းရင်ယူရဲ့နောက်တနေ့တစ်ဆွဲသွားတော့ ဦးစင်းတို့ကဒီလန်းကထွက်သွားဒီသိမ်မ่อไซကထွက်တယ်တို့ကโหบะသိမ်မ่อไซကซ้อมไม่อยากเนาะเอราเน่เนี่ยจะรอลาเกี่ยวพี่ขุนจี้ติวีเราไม่อยากฮะไม่รู้ไม่ลาหูละลาเถอะพี่เอาไปไซกะซ้อมโหบะไซกะซ้อมอะงาดิเบ้กะถั่วตัวเอ๊ะเดี๋ยวพี่มันเนี่ยเพลนเตชาบออกลาแกกว่าเนาะดีเบ้ไซกะถั่วเมจรเราตุกะดีเบ้ไซกะซ้อมนี่เด ကန်းနာအခြေအနေနဲ့မိုးလေဝသအရာဒီရထွက်လို့မရလို့ဟိုဘက်ကထွက်သွာ <laughs> းတယ်မရပြန်ဘူးရှင်းတယ်နော်အဲ့ဒါဘလို့မှလှုပ်လို့မရတော့နောက်ဆုံးမှစဉ်းစားလိုက်တယ်အင်းဒီကောင်လေးတော့သူတို့ပြောတာတေချာပေါက်ပံနေပြီအကုသို့ဖိစီးနေတာတေချာတယ်ကွာသွားမင်းတို့ရှိတဲ့ဆန်သွားဝေကြီးဆန်ဆိုပြီးလွှတ်လိုက်လေဆက်လီပြက်တယ်အဲ့ဒီမရဘူးဟုတ်ပြီနော် ไอ้เนาะมันไม่หยอดหูแกลาแกกาโกไรหล่มเเต่จั่นเเละซั่นไอ้ใบดิอคงตินซะไอ้หยัวหูไม่หยอดไม่ชิมปาวนอกกะเส็ดหลี300หล่อจั่นทาโซวิสนิดตะจะตะคาเเละป่ายใส่ไตบิ๊อซุ๊ตโตมาหยัวหยอดตาริถูกต้องอคงลุงปุ้งดิบิซ้าเสียหูไม่เชื่อออไอ้เเละไอ่มาเเละหวยไลโซรอเตี่ยวโกซั่น6ปีหล่อยไลดอโอ้กาไลจาระบะเบียวก้าวบะละโซรอเออเม็นนอตะครุรอตฤธาโลเม็นนอล้อๆเสรอเป็ดตาขึ้นนี่

အေးရောမအဖွားကြီးတယောက်လာတယ်၊ကိုင်းစင်းပေးပါဆိုလို့ဦးစင်းတို့အဲဒီကလည်းဒုံဆိုင်ဆင်းရပါတယ်။ဒီနေ့ဝါတောင်ကျိုးပါတယ်။အဲ့တော့ရန်ကုန်မှာဝါဆိုတယ်၊မင်းလေးမှာတရားခေါ်ပြီးတော့အဲ့ဒီနေရာကိုဂျွာသစ်တည်ဖို့အတွက်ညှိနှိုင်းစရာရှိတဲ့လူတွေနဲ့ညှိနှိုင်းဖို့လာပါဆိုတာနဲ့တွားအားချင်းဆင်းပြေးသွားတယ်၊ဟိုရောက်သွားတယ်။နေလေကိုင်းစင်းတယ်။တရားတပွဲခေါ်တယ်။အဲ့ဒီမှာအဖွားကြီးတယောက်တက်လာတယ်။ရှေ့မှာ60နဲ့၄နှစ်။ရှင်းစုံအထိုင်တယ်လေ။အမကြီးအသက်ဘယ်လောက်ရှိ60နှစ်။ လေးနေကောင်းပြီမြမကြီးဘာလို့တော့ဆိုအကုံလို့ကိုတော့နော်အကုံလို့တယ်ဟုတ်ပြီအကုံလို့တယ်ဆိုတော့အမေကြီး ਨੇ အတူနေဘယ်သူရှိဘူးမှမရှိတော့ဘူး။ဂပြိလို့ဆိုတော့တပြိလို့မှာသားနှစ်ယောက်ရှိတယ်၊သမီးတစ်ယောက်ရှိတယ်၊မြီး၄၄ရှိတယ်။အဲ့ဒီသားတွေသမီးတွေမြီးတွေအကုန်လုံးကမုံတိုင်းနဲ့ပါအကုန်သိတယ်ဒီ64နှစ်မသိဘူး။ဟောရှင်းလားအကြောင်းね กันกัน ਈ ဘယ်သူပုံမှန်မှုတည်လဲဘယ်လိုပုံမှန်မှုတည်လဲဒါကြောင့်မူဖះရှင်ဟာမหลุดတဲ့လူလမ်းပြတဲ့လူဆိုတာမင်းတို့เดโอยောက်จ้องเล우ยินเดโอမျိုးว่าเดโอเสียรอဆိုတော့เดโอป่ามาဖြစ်มาရှင်းล่ะอุซุมันเบยยัดมိုးโกซาဆိုတော့เบยแท้มวยดางဆိုတော့เดโอแท้มวยดางဟမ်ဟုတ်ပြီเนาะအဲ့တော့ တို့သ right တရားတွေလောက်ရင်မပြောမသိကြဘူးလားမသိပါဘူးဒါပဲယောက်ကြောင်းလမ်းဒေအိုးယောက်ကြောင်းလမ်းကြဲဒါနာတွေလောက်မဲ့သီလတွေလောက်မဲ့လူချမ်းသာနတ်ချမ်းသာမရနိုင်ဘူးလားမရနိုင်ပါဘူး Okay ဒါပြေတမထဇန်တွေပထမဇန်ဒုတိယဇန်တတိယဇန်စတုထဇန်ပွားများမဲ့မေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ပြမစိုးတရား၄ပါးပွားများနေရင်ပြမပြီးမရနိုင်ဘူးလားမရနိုင်ပါဘူးသူများရောက်အောင်လုတ်ပွေးမလားကိုယ်တိုင်ရောက်အောင်လုပ်ရမှာဘယ်သူကမှမုဒိတာ အဲ့နေပြန်ရောက်ချင်ရင်ရောမရောက်နိုင်ဘူးလားမရောက်နိုင်ပါဘူးရောက်ချောင်းလမ်းမရှိဘူးလားမရှိပါဘူးဘယ်သူပြောသွားတာလဲသိတယ်ပါဘူးဒါဖြင့်ကိုရှောက်တယ်လံကိုရောက်မှာကိုရှောက်တယ်လံမရှိပါဘူးကျင်းနသလားမရှိပါဘူးရှင်ရောရှင်သလားမရှိပါဘူးတူသောအကျိုးမရှိပါဘူးပြန်ပြောတူသောအကျိုးမရှိပါဘူးအကျောင်းမကောင်းရင်မရှိပါဘူးအကျောင်းကောင်းပါမရှိပါဘူးအကျောင်းစင်ကြယ်မှာ အကျုံးမစင်ကြရင်မစင်ကြပါဘူး။သိမ့်မသိကြဘူးလား။သိကြပါဘူး။ခင်ဗျားအစုံမကြီးကမသိကြဘူးလား။သိကြပါဘူး။အဲ့တော့ဘယ်သူခြေောက်ပေါ်ဘယ်သူရမလဲ။မစင်ကြပါဘူး။အဲ့သူများခြေောက်ပေါ်ရက်နေရတာနဲ့ကို့ခြေောက်ပေါ်ကိုရရတာဘယ်ဟာတန်ဖို့ရှိလဲ။မစင်ကြပါဘူး။ဒါဖြစ်ငါတို့ရင်ထဲမှာတော့ဘယ်ဖယားတန်ဖို့ရှိဆုံးလဲ။မစင်ကြပါဘူး။အဲဒုကိုးကွယ်နေတဲ့အစုံမပေးတတ်သောဘုရားကျန်တဲ့ဘုရားတွေကသူ့ယုံကြည်ခြင်းနဲ့သူ့တို့ပြောစရာမလိုဘူး။ ကျင်းနာကျင်းပါဗျာတဘောတော့ပေါက်သလားမပေါက်ပါဘူးဗျာခြေဟုတ်ကျင်းနာသလားကျင်းပါဗျာဘုန်းတော်ဘာသာဝင်မှရင်ကံကံရဲ့အချိုးကိုလည်းနားလည်ရမှဖြစ်သလိုဘ ᱹ သူကိုယ်ဘ ᱹ သူအာကိုတတ်ကိုယ်ကိုကိုယ်တတ်ပါဗျာဆိုကြပါဆိုနေမကောင်းလို့နော်ပေးရင်ရှာသွားမေးမင်းဆိုရင်တစ်ချက်စင်းသာဖျားတဲ့ပေးရင်ရှာစွမ်းသလားစွမ်းပါဗျာဖျားကခင်ဗျားတို့ကျမ်းမာရေးကောင်လုတ်မေးနိုင်သလား ကြမ်းမကြီးကောင်းဘယ်သူလုပ်ရမလဲအသက်ညာန်ဆောင်ပြီးနေပြီလေဘေးရင်စရာမဆောင်ဘူးဟင်စရာမလိုဘူးရှင်းသလားရှင်းပါတယ်တဘောကပေါက်သလားပေါက်ပါတယ်ဗျာရှင်းဟုတ်ရှင်းနေသလားရှင်းနေပါတယ်ဘုန်းတော်ဘာသာဝင်မှရင်ကံကံရဲ့အချိုးကိုလည်းနားလဲရမှာဖြစ်တယ်လို့ဘသူကိုဘသူအာကိုတံ โชย่มาซุณีมากองหลุเนาะเบดินเสียทอดไม่มั้ยสู้ยินจะเช็ดซินษาพญาแท้เบดินเสียสวนดล่ะสวนครับพญาขําๆลูกเจ้ามายีกองออกลุกไปไหนดล่ะสวนไม่ได้ครับเจ้ามายีกองอ๋อปลุลงอ่ะบ่อัตัญญานส่องปีนหนีไปเลยเบดินเสียไม่ส่องบุ นะกระโดอ๋อสาธุครับพูรอ๋อสาธุครับบดุสร้างเหรอโพธิ์สร้างเอ้ยองค์ศาสอโกกั่นสร้างเลยอัตถะโกมีสร้างครับพระยาเค้าบอกว่ากัญญ์วริยะชื่อล่ะชื่อครับเอ้อแล้วพระยาก็บดุปิศีมาแล้วไม่เตียไม่รู้จริงแหละกว่านี่หุบพี่เนาะสาธุครับโกปิศีแล้วอฉีนีไม่กုံเซ่เน่ตบบายล่ะ ดาเมนพญาสมมาแกเนี่ยเค้ามาลอกีด้วยสมมาแกด่ะล่ะลอกกุตระด้วยสมมาแกด่ะสมมาแกเนี่ยน่ะสวยปี้ณีบีเลยพญาสมมาเนี่ยมาลอกีจูซีบัวปามาป่ะปาได้ครับพี่ส่งหมู่ชื่อมะชื่อได้ถ้าเมื่อซีบัวซีบัวยังเสียะไม่กลัวเบดินเสียะตัวไม่อู้เหมือนสมเบดินเสียะพญาแท้ส้วนด่ะครับไม่ได้ครับอาจารย์เนี่ยเสียะพญาแท้ส้วนด่ะไม่ได้ครับนกกรอพญาแท้ส้วนด่ะไม่ได้ครับเอพญามันไม่ไปไหนเบเบดินไปไหนเหมือนเล่ ရှင်းသလားရှင်းပါရဲ့အတ္တဟိရှင်းသလားရှင်းပါရဲ့ဒါပြင်ဖခင်ဘုံမှာယုံသလားယုံပါပါခင်ဗျာဖခင်ဂျေစုတို့မှရှိမရှိရှိပါပါခင်ဗျာဖခင်ဂျေစုပါတယ်ရှိတယ်အဆုံးမှာဘောရိုးရိုးလေးပြောပါလေပါတယ်အဆုံးမှာသူကလမ်းမှန်ကိုပြထားတာတွေမရှိဘူးလားရှိပါရဲ့သူပြထားတဲ့လမ်းကိုရောယုံသလားယုံပါပါခင်ဗျာရှောက်ကြည့်ရင်ကမရောက်နိုင်ဘူးလားမရောက်နိုင်ပါဘူးအေးဒါကြောင့်ဘယ်သူကဘသူအာကော เอ้ยเออพะย่ะคะพะย่ะเเม่โหพะย่ะรีเกณฑ์ไหนเลยสรุปโดพะย่ะไม่เกณฑ์ไหนมุสรุปโดพะย่ะညံ့น่ะมามาเว้ยโตดต่อพะย่ะညံ့เนี่ยโดยไปเมะงารို့အတွက်ယုံကြည်ไดမယုံကြည်ไดယုံကြည်ได้ครับอ้าကိုไดอ้าမကိုไดอ้าကိုไดครับอ้าကိုရဆိုတော့พะย่ะโหမိနေရတာล่ะพะย่ะသုံးมาတိုင်နေရတာล่ะพะย่ะသုံးมาတိုင်နေရတာพะย่ะเกဲသွားมาล่ะကိုကိုเกဲมาล่ะโหเกဲมาเกဲဘို့လမ်းကိုဘသူပြล่ะလဲพะย่ะครับดีလို့သိရมาเยซูရှင်းသလား နောက်ထပ်ဖယောင်းသားမှာဘာသွားတောင်းစရာရှိတော့ဘာရှိပါဦးဗျာဘုရားကခမည်းတော်သူအဆုံးမတိုင်သူပြောတဲ့အဆုံးမတိုင်တတွေမတိတ်နေလို့အမတန်တော်တယ်ဆိုပြီးပထမဒုတိယတတိယဆုတွေများပေးမလားမပေးပါဘူးဗျာဘာကုံဒုဘွဲဒုတွေပေးမလားမပေးပါဘူးဗျာမပေးရင်ငါအဆုံးမတိုင်မနေလို့မင်းတို့ကိုငါဒဏ်ခတ်မယ်ငါရဲ့ရောက်စေမပေးပါဘူးဗျာဒဏ်ရောခတ်သလားမခတ်ပါဘူးဗျာဆုရောပေးသလားမပေးပါဘူးဗျာဘာတို့ပေါ်မှုတည်တယ်မပေးပါဘူးဗျာတူသောအကျိုး ဘုသူနဲ့ပဲဆိုင်တယ်။ဘုသူနဲ့ပဲဆိုင်မှာ။မိမိလုပ်ထားတဲ့မကောင်းမှုဟာမိမိနဲ့ပဲဆိုင်မှာ။သူတစ်ပါးလုပ်ထားတဲ့ကောင်းမှုဟာသူတစ်ပါးနဲ့ပဲဆိုင်မှာ။သူများကောင်းမှုကိုလိုချင်လို့လဲမရပါဘူး။ကိုယ်ကမကောင်းမှုသူများပေးချင်လို့လဲမရပါဘူး။အကျောင်းကောင်းမှာမရှိပါဘူး။အကျောင်းဆင်ချင်မှာမရှိပါဘူး။တေးကြသလား။မတေးပါဘူး။ဒါပြင်ဖရာမြင်အောင်ကြည့်ရမှာနော်။အဲ့တော့ဖရာကြောဘူးသလားလို့မေးတော့ကြောဘူးတယ်လို့ဖြေတယ်။ဖရာဘာကြောင့်ကြောတော့လဲဆိုတော့အခုတော့သိပါပြီဖြေလိုက်။ က <laughs> <ality> <ized> ျေသူရှိလို့ဒါပြင်ဖះဟုတ်ဘယ်လိုကတော့ညတိရဖြည့်တယ်မြจีนာဩကတာနဲ့ကတော့မယ်နော်ဟုတ်ဘိတ်ရောက်တော့ထီချင်းခါးပန်းနဲ့ကတော့မယ်နော် မိဘဟာငါတို့ရဲ့ပါလေဘာလို့กระโดดလဲဘာလို့กระโดดလဲ ನಿಜ တော့ဟုတ်မိဘနဲ့កៃมาយាណเนาะថាតំព្រះតាតាតងក៏រត់ទៅនយ៉ាងអង្គទៅជួយយ៉ាត់ទីមកမိបសេហាភុយភុយថាពីព្រះណាត្រឹកគួនយាថាបាទចាំမိប ਨੇ សេហាអឌីកាဟេតាទីគួនយារហោ ဒီနေ့မိဘဆရာဂျေဇူးသားမရှိရင်ခင်ဗျားတို့ဘုရားဗမာတော့မကြည့်ပါဘူးခုတော်မကြည့်သေးလို့ခဲ့နေကြရှင်းသလားရှင်းပါဆရာဂုံဂျေဇူးသားမပိုင်ခင်ဗျားတို့ဘုရားလည်းမတွေ့ဘူးတရားလည်းမတွေ့ပါဘူးတန်ခါလည်းမတွေ့ပါဘူးခခုခင်ဗျားတို့ယင်ထဲမှာဘုရားတရားတန်ခါဂျေဇူးပျောက်နေပြီလေရှင်းသလားရှင်းပါခင်ဗျာရှင်းတယ်လားရှင်းပါအဲ့တော့မိဘကတော့ဘီဆိုမိဘဂျေဇူးကိုတီးပြီးကတော့မှဒါမိဘဟုတ်တော့တယ်လို့ဆို တော်ပ yes, oh yeah. ါလား။ပါပါ။ဒါပြင်ဖះဟူရောဘယ်လိုกระหมล่ะ?ခြေဆူတီးပြီးมาအမလီအရသာရှင်းရှင်းပြောရဲ့ဆမ်းมาဟမ်ဘယ်လိုกระหมล่ะ?ခြေဆူတီးပါပါ။ဂုံတော်ယီမန်းဆိုတော့ဘုရားဂုံတော်ကအမလီရှင်းရှင်းပြောမယ်။တချို့ကကံတော်အနန္တညံတော်အနန္တဘုံတော်အနန္တမပြောဘူးလား?မပြောပါဘူး။ဘုံတော်အနန္တလည်းခင်ဗျားတို့မမြင်နိုင်ဘူး။တကောတော်အနန္တရောမမြင်နိုင်ပါဘူး။ဟမ်?ရှင်းလား? ညံတော်အနန္ဒောတာဝေစီဖခင်ရဲ့တပ်ပင်ညွတ်ညံကိုဘယ်သူသိတော့ဖခင်မသိတယ်ဘယ်သူမှမသိဘူးတော့မလုပ်နိုင်ဘူးဘယ်သူမှမသိတာဘုံမရှိတော့ဘူးဟမ်ဘယ်သူသိတော့ဖခင်သိပါဖခင်ဖခင်ချင်းမသိတယ်တဲ့ဖခင်ကိုချီးကျူးကြတဲ့ပုံသားတွေရှိတယ် ဘုရားတရားတို့ဘုပ္ပကလေးတုံးလေးတပါးလေးទីတွိုင်းအိုးမန်လိုက်တာဟာရှင်ကြီးကောရမသိတ်တော်တရားမှုသုံးလောကတော်ထားဖုရားအမတန်မြင့်မြတ်တဲ့ဖုရားဆိုတော့ပုံနာမင်းငါမစော်ကားနဲ့လေငါခြေဆူးကိုမင်းတို့အကုံအစင်မသိနိုင်ငါတန်ဖိုးဖုရားတက်ရောက်ရင်ဖုရားတပါးရဲ့တန်ဖိုးကိုဘယ်သူဝယ်သိလဲလောကမှာလူမိုက်ချီးကျူးတာလည်းကြောက်ရသေးတယ်ဗျာရှဲလား ตัวเราเก่าแก่ยะมาเลยหลุมไม้ฉี้ม่วนมาเลยหลุมไม้ฉี้ม่วนไม่ขั่นจันเลยตัวบ่อละเสิมมาบอกเราป้องยินพี่ละชินแล้วเนาะตบ่อบอกตล่ะอาจารย์เก่ามาอาจารย์เก่ามาอาจารย์มามาอาจารย์สินเจมาอาจารย์สินเจมาเตย่าไม่ตีจ๋าหูละ เอ้ยเอ้อခုမှတို့ మో ဂျัวလဲလေအန်ထရန့်ဖေးရာတော့ရှိသေးတယ်ဟင်ကိုအဆင့်ကိုပြန်ကြည့်ဦးခုမှဖယားဘလို့ခရော့ရအောင်လဲသင်ရတယ်ဟင်ဖယားဘာကြောင့်ခရော့ရလဲခုမှသင်ရတယ်ရက်ခရော့ရင်ဟင်မျိုးတော်မျိုးတော်တွေမှာတော့နာမည်ကြီးပါတယ်မိုးကုန်းမျိုးကဘုရားတရားသိက္ကိုင်းဆိုင်တာတင်းတို့မသိလို့ငါမိုးကုန်းတာငါသိတယ်ရှဲလာ တဲ့နိုင်ငံလုံးပဲသွားသွားရွှေစည်တီကြီးတဲ့အဲချမ်းသာကြီးဖျားကြီးရောနော်ဖျားကတော့ပြောတာမဟုတ်ဘူးရွှေစည်တီကြီးကြီးကတော့ဟိနေတာပဲတိုင်းမဲ့လဲသခိုးနဲ့ဂျပိုးပဲမြားဟမ်အဲ့သာသနာထုံးကားနေတာလားပျက်စီးနေတာလားပျက်စီးနေတာလားလူမျိုးတွေတိုးတက်နေတာလားပျက်စီးနေတာလားပျက်စီးနေတာလားကြိုင်တပည့်ဒီတိုင်းပဲထားလိုက်ဟမ်ဘာလို့ကြမ်း ตานตานนาลงเป็ดเนี่ยเปลี่ยนโลยาบ่มล่ะเปลี่ยนโลยาบ่ครับหึตัวမျိုးตัวမျိုးลงเป็ดเนี่ยเปลี่ยนโลยาบ่เปลี่ยนโลยาบ่ครับยาล่ะยาได้มั้ยล่ะยาได้ครับย่องล่ะย่องครับโตตุเมงคลแล้วดีย่องจริงๆเนี่ยเว้ยตะไนกันลงเป็ดบ้านกันเล่นနေดาบาเนาะยะกูยาครับบาโลยะมั้ยโลเปียวอ่ะบิยอะซုံးมามากวยได้หึบ่เพิด คว่ยตัวเองเนาะไม่ใช่ครับခုခင်ဗျားတို့ဆုံးมาไปနိုင်နေလူတွေရှိသေးရှိမရှိไม่ใช่ครับด่าอาเจี๊ยดอ่ะเนาะไม่ใช่ครับฮะอส่งมาไปแม่လူไม่ရှိတော့เห็นเนาะไม่ใช่ครับถ้าหมดตะยาบวชฤาไม่ใช่คว่ยบีลูกเปล่าเชื่อหรอไม่ใช่ครับนี่ตะยาบวชฤาไม่ใช่ทานนาไม่ใช่ครับฆานนาคว่ยหลูမျိုးแล้วเปี่ยวดาပဲบௌรณบาตาเนี่ยမြန်မာလူမျိုးอ่ะခွဲလို့ မြန်မာဆိုရရှန်းကရင်ကြားကချင်းချင်းမွန်ရခိုင်ရှမ်းအကုန်ပါတယ်မြန်မာနိုင်ငံထဲမှာရှိနေတဲ့လူဒါအလုံးဟဗုဒ္ဓသာသနာတော်နဲ့တွန်တွဲနေတယ်ရှင်းတယ်เนาะကမာကပမာပြရလာတာဟေ့ဆိုဗုဒ္ဓဘာသာပဲဗုဒ္ဓစင်ပဲဆိုတာသိနေတယ်ဟုတ်ပြီเนาะအဲ့တော့ဗုဒ္ဓဘာသာနဲ့မြန်မာလူမျိုးခွဲမရတော့လူမျိုးပြည့်ရင်လဲသာသနာပြည့်ရင်လဲရှင်းလား ကိုပြည့်စည်တဲ့အနေထားတော့ရောက်သွားပြီဝေယုံပဲကြံတော့တယ်เนาะအဲ့တော့မကွယ်သေးတဲ့အဲ့အတွက်ပြင်လို့ပြင်လို့ရပါတယ်ခင်ဗျာရုံသလားရပါတယ်ဥစင်းရလဲယုံကြည်တယ်ဒီယုံကြည်ခြင်းနဲ့ပဲလှဲ့လေပြီးပြောနေတာဖြစ်တဲ့အတွက်အားလုံးကိုမြတ်တန်ရက်ခံတယ် သာသနာလုံးလှဲ့ပြင်းเสียာမလို့ပါဘူးကိုကိုကိုလေးပဲတာဝန်ယူလိုက်ကြပါနိုင်ငံလှဲ့អော်បុរច ው တာဝန်ថាရှင်းလားရှင်းပါတယ်နိုင်ငံလုံးလည်းနှံ့ငယ်ပြီးပါပြီရှင်းတယ်နော်ရှင်းပါဘူးအဲ့ဒါនិសិលလှဲ့ပြီးអော်နေတာดิဒီသာသနာအတွက်អော်နေတာဒီလူမျိုးအတွက်អော်နေတာရှင်းလားရှင်းပါဘူးអော်យုံអော်နေយုံ nek ឱ្យရမယ် ဘုသူတွေမှာတာဝန်ရှိတယ်ဘုသူတွေအဲ့ဒီနေ့သာသနာပြည့်နေတာဘုသူတွေကြောက်ဘုသူတွေကြောက်လို့ကိုယ်ကြောင်မလို့ねလေဘုန်းကြီးတွေပြောတာတပည့်တော်တို့ကြောက်တော့လောလောလိုက်ဟမ်ဓာတ်စတင်ရတာမပြောနဲ့တော့ခင်ဗျားတို့ရှင်းသလားရှင်းသလားအဲ့တော့ဆရာလောက်ရတာလည်းကိုကရှက်ရှက်လာပြီနော်အခုလည်းမူဂျိုတောင်မှမူဂျိုဆရာရဲရဲဒီနေ့မလို့ရအောင် entrance ဖြေဖို့တင်ပေးနေကြာကျူးရှင်းဆရာရှင်းတယ်နော် သာသနာပြက်နေတာဘာတို့ကြောင့်လဲလူမျိုးပြက်နေတာဟုတ်အေးဒါလေးသတိပေးနေတာဒါတော့မပြောလို့ကမဖြစ်တော့ရှင်းလားရှင်းပါရဲ့ခြေရွှေရှင်းတတ်လားရှင်းပါရဲ့ဒီပြောတော့ဘယ်ပါသာကူမှလဲသွားထိပ်ခိုက်တာမဟုတ်ပါဘူးဟင်ဘယ်လူမျိုးကူမှလဲစော်ကားတာမပါပါဘူးတန်းခင်များလို့အခုအခြေအနေမှန်တိုင်းသုံးသပ်ကြည့်ရင်အခုဦးစင်ပြောနေတဲ့စကားလွန်သလားမလွန်ပါဘူးကိုကိုကဘယ်ရှိလဲအခုဒီလေးမင်းကလေးဒါသဘောရောက်ကလေးမေးသေးတာဖခင်ဘာကြောင့်ကတော်လို့လဲဘလို့ကတော့လဲဒါလေးမေးတာကူမဖြစ်နိုင်တော့ဘူး เออเอรานอกก็ตามนี้นี่บิโลลงได้มั้ยเชื่อล่ะตะโบ้บอกล่ะไม่พูดดิอุเซนกระเมยดออยู่พญากระโดอภิหุบไปพญากระโดเนี่ยจุรกระโดราหุบเนี่ยพญาบาหลุกระโดพญาโมโลบ่กัวฮะพญาโมโลซุคริสเตียนแล้วพญามุสลิมแล้วพญาโหเปมนาแล้วพญาดาเพชเลชบีแล้วพญาเวโลอะแล้วกวนเยนแล้วพญาเวอังกุนแล้วพญาเวเบเบเบพญากระโดหมดเลยเชื่อเนาะพญาบ่จ้องกระโดอะเลยโซดะฮะเปาะพญาจุกก็ดาเปาะ သားစဉ်မြေးဆက်ဒါမှမပြောနိုင်ရင်ပြီးပြီသာသနာကျိန်းသလားကျိန်းပါလားဒါပြင်းဖျားရောဘာလို့ကတော့လဲသိသိသိပါပါဟုတ်ပြီဘယ်လိုကတော့မလဲသိသိသိကျေစုတီးပြီးမှတော့အဲ့တော့ပြောလက်စနဲ့မထူဘူးဦးစင်းကတော့ကဲပုံလေးပါဆက်ပြောလိုက်တော့မလားနော်ဒါကတော့မြို့သူမြို့သားအများကြီးကိုဒီတရားဟောချင်တာဒါပေမဲ့ဒါပေမဲ့ဗောလေနော်အခုရှိသလောက်ကလေးទីအောင်လှုပ်ပေးလိုက်တဲ့အချိန်ခိုင်လုံးအောင် နေ no? more, a, ာ ang, no? na na ်ရ ah, ှင်တဲမှာခမရတို့ကရှေ့ဆောင်ရှေ့ရွယ်ပြုတ်ပြီးတော့သာသနာတော်အတွက်တကက်အရင်ကံပြန်လဲဆောက်တည်နိုင်အောင်စ조사ပြေးပါဟုတ်ပြီနော်အဲ့ဒီစေတနာနဲ့အခုပြောမယ်ဥဒုမင်္ဂလာလဲကြီးကြီးကျယ်ကျဲเนี่ยသူများလိုက်ပြီးဆရာလုပ်နေတာပါပဲဒါပေမဲ့ဘုရားကရောတတ်တာမကြသေးဘူးတင်ခန်းဝတ်တာ74ဝါအခု74ဝါအသက်က40နှစ်နည်းနည်းရှိ ပြယာကရောဒရတာတော့6လောက်တော့မပြေသေးဘူး။ပြလင်းပေါ်မှာပြုံးပြုံးလေးတရားဟောတာပဲမြဲ။အပြင်းမှာဒေါသအမတန်ကြီး။ဥဒုမေင်္ဂလာသည်။ဒေါသအမတန်ကြီး။ကြီးတော့တည့်ရက်မှာဖြစ်ချင်တာမဖြစ်တော့ဒေါသဖြစ်တယ်ဆိုတာကိုကဖြစ်ချင်တာမဖြစ်လို့ပေါ့နော်။ဖြစ်ချင်တာမဖြစ်တော့ဒေါသထွက်။ကို့အကြောင်းလဲကိုသူတည်။ ดอซาถွှายเนี trees, ่ยตะคุกูမလုပ်လိုက်ရရင်မပြီးတแยောက်ๆကိုမฉี่လိုက်ရရင်လည်းမကြည့်ဘူးเนาะအညိုတေးအမှန်တန်ကြီးတယ်ကိုအောင်ကိုသိတယ်ဒါကြွားတာမဟုတ်ဘူးကိုကိုကရှက်အောင်ပြောနေတာခုထိလည်းမရှက်တတ်သေးဘူးဖြစ်တယ်เนาะဘုန်းကြီးเนี่ยดอซาเนี่ยအဆင်ပြေလားအဆင်ပြေပါဘူးအထူးသဖြင့်ဓမ္မကိရိယာเนี่ยดอซาเนี่ยအဆင်ပြေပါဘူးဟုတ်ပြီလေကမ္မထာနာစရိယเนี่ยဆိုပို့ဆိုးပေါ့ကိုဥသူမင်္ဂလာတရားစကားနေပါတွေပြောတယ်ပြောတယ်ဒါပြောတာကိုကดอซาကြီးကြီး အဲ့တော့တော့ဒါတအားဖြစ်နေတော့အနာတယောက်မမလာနဲ့ဟောထားပြခဲ့ဘောက်အောင်လဲဆိုအကြောင်းသိလို့လာရင်ဘယ်သူတွေဘယ်ဝါတွေရှင်းပြရင်အမေတော့အဖေတော့တောင်ထဲတွေ့တော့မဟုတ်ဘူးအဲ့ဒီချိန်တွေ့တော့မှာအဲ့ဒါဘယ်သူမှမလာနဲ့ဆိုဘယ်သူမှမလာပါဘူးအားလုံးကလဲအကြောင်းသိနော်အဲ့မလာနဲ့ဆိုကိုကကိုဖြီးမယ်ဆိုဂရင်းဘောအဲ့တော့ဂရင်းကြီးပါတုံးဇက်ဆာဆေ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 ာအဲ့ဒီချိန်မှာဘာလေးလာပြလဲဆိုနှလုံးက โซนๆเนี่ยโตไปแล้วอ่องแต่ละแล้ววานเนี่ยพิดตาอ๋อไหว้ตีรอบมั้ยพอดีเลยไอ้เฉยเนี่ยอุต <laughs> <laughs> ุเมงลาตีตัวเองจกใจဖြည်းๆ <laughs> ปิ๊อกเค้าเค้าก็เต้ย мян จกแห่ใจดา мян น่ะเว้ยฮะธรรมกิจขายิละกะเดออู้ตัวบ่ะเนาะว่ามล่ะไม่ทัวอล่ะบาเนี่ยตี တော်တာနဲ့ဒီဓမ္မကရိကမကားလို့ဓမ္မကရိကအဖေဖြစ်နေပြီဒီသိကြရတဲ့အိုးရှင်းလားဓမ္မကရိကတွေတဲအိုးမယ်တပုန်ကြီးပဲဟွန်းဓမ္မကရိကအပိဓာကြီးတွေတပုန်ကြီးစာစာပုန်ကြီးပိဓာကြီးတွေចောင်းနိုင်ပုန်ကြီးပိဓာကြီးတွေဟဲ့စာစာပုန်ကြီးတွေចောင်းနိုင်ပုန်ကြီးတွေဓမ္မကရိကကြီးတွေတောင်ပိဓာကြီးတွေဆိုရင်ຈະလို့ပြောမှဖြစ်မှာတို့တို့ပြောခြင်းကိုယ့်ပဲအရင်တွဲရတာ ရှင်းလားအဲဒါလက်အောက်တိုင်းလေဩဒေါသအမတမ်းဆိုလာဒေါသဖြစ်ရင်ဘာလို့အရင်ပင်ပါလားဘာလို့ဆင်းရတာဘာလို့ဆင်းရတာပါဘုရား။ဒီကြလေတော့ရှင်းပါတယ်။ဩဒါကြောင့်ဖရဲကဒီလိုပြောတာဩဒေါသပြဖြစ်တော့ပူလာအေးလာဘုရား။နေ့ညကလည်းဘလို့ချောလှနေမလားဟမ်ဒေါသဖြစ်ရင်ဘလို့နေရောအယုတ်ပါ โซล่ะท่อลาแม่ปุ้งล่ะล่ะเออไอ้มานี่กูก็พยายามสังสังอ๋อพญาถ้าจังดอทาอภิชกูပြောだโอ้ดอทาหาตะเกซินเยจ้องอ่ํามาล่ะสังสังมิไอ้อย่างนี้เลยสังสังมิล่ะยอไปดูอีตัวฮะฮะชินเหรอไอ้เรามาถ่าได้บีถ่ายพี่รอตะเกเรมอ ดอทาอภิเกกปรอมมูโดยพระญาติโกรหมัชชีอะชิโกบาอีดอทาเก้นอองซ้องมารอมูโดยพระญาติโกรหมัชชีอะชิโกบาอีดาลีตีตัว่ารออ๋องาดะลอกกะลีดอทาอาจารย์ตีดาตองดิโลลีเอ้ตัเตยิดอทาอาจารย์อกงตีบีดาพระธุตตันตันมาดอทาရှိပါဟုတ်มะล่ะမရှိပါအာမရှိတော့ဘူးဆိုတော့ดอทาเก้นစင်ดောมูโดยพระญาติโกรหมัชชีอะชิโกบาอีဆိုมาအရာတာရှိလဲ မကြောက်ဘူးမကြားသေးဘူးအဲ့ဒါကရော့တတ်တာရှင်းလားရှင်းပါပြီအဲ့ဒါလို့ဖုရားရှင်ဤအဆုံးမဟိုကိုတိုင်းလိုက်လာကြင်သုံးပြီးတော့တကယ်ကျေစူးသိပြီးဘယ်နှခါကရော့ဘူးပြီလဲတာရုခေါ်မလို့စောင့်နေတာဟမ်ရှင်းလားရှင်းပါပြီအဲ့ဒါလို့မကရော့ဘူးသေးရင်ဖုရားကရော့ဘူးပြီလို့ဖုရားတို့ယင်တယ်မှာဖုရားပျောက် เดี๋ยวนี้เสียတော့พยาธิยก็พยาถูกสินตุกวยนี่แหละหึพยาถูกสินตุครับบอกว่าสุ่ยแห่ชื่อแต่สินตุล่ะถ่ายกระโดดนี่แหละพยาเจซูไม่เห็นมุเปียเจซูไม่เห็นได้ด้วยพยาติ๋เลยเกลอโลไม่เห็นครับเปียเสียล่ะไม่เห็นครับแต่เพียงตถาณอาชีนี่กูเค้าไม่เอาแก่แค่โลยาหึฮะดีไตท้าโลรอไม่ย่ารออึอะโต တို့နောက်ကိုလက်ဆင့်ကန်တက်လာကြမြည်သားမောင်မေနဲ့ตาသမီးမြင့်မြင့်တွေကိုဒီတိုင်းသာຖ້າແກ່ຕາຕະນາກໍລູမျိုးຍໍປ່ຽດຕໍ່ແມ່ເອົາລະມັນມັນແນ່မျိုးສິດດີຊະໄປໄດ້ບໍ່ຫຼາມັນແນ່မျိုးສິດໄປບໍ່ຫຼາເຫັ້ນອະမျိုးညံ့ແລະບໍ່ພິດສີແນ່ຫນໍອະမျိုးມັນມາອະໂພດຕັນ အမျိုးမှမအကုန်ပါအဲ့တော့ဗုဒ္ဓဘာသာဝင်တို့များကြီးလေးခြင်းို့လို့သေးတယ်ဆိုတာဒီနေ့တရားပွဲသဘောပေါက်ရင်လောကကျွတ်တတ်ပြီရှင်းသလားရှင်းပါဘူးဗုဒ္ဓကိုပူဇော်ကြညပ်ပြီးကျင်းသလားရှင်းပါဘူးဒီနေ့အမှန်တန်တင့်တယ်လျောက်ပတ်ပါလေနေ့တရားပြည့်ပူဇော်ပွဲကြီးဖြစ်တဲ့ပူဇာကကပူဇာတဲ့မှာဖယောင်းကဘာနဲ့ပူဇော်တာအကြိုက်ဆုံးအေး အလူရကအလူထဲမှာဘယ်အလူမျက်စုံလဲ။ဟုတ်ပြီ။အယတာကအယတာထဲမှာတရားရရမျက်စုံရှင်းလား။အဲ့တော့ဒီဒီသာသနာတော်အတွက်မပြောလည်းမပြစ်လို့ဗျာနော်။အရင်တစ်ခေါက်ကတော့အကြောင်းတစ်ခုကြောင့်ပြရတယ်။ဒီတစ်ခေါက်ကြတော့ဂောဘကတွေလွတ်လွတ်ပြန်ရင်တော့မတတ်နိုင်ဘူး။နော်။ဖယားပွိုင်း

ဖုရားကိုတက်တက်ကန့်လိုက်တာဒါမလုံးနဲ့ဆိုလုံးတယ်ကိုယ်တော်ပါပြသေးတယ်ရှင်းလားရှင်းပါရဲ့အဲ့ဒါလေးလေပြီးရောဇက်စင်ပြီးတဲ့နောက်မှ반လိုက်လာလေအရက်ဆိုင်ဟမ်သူရမေရယဆိုတာဖုရားအားပေးတယ်လားကုသိုလ်လုပ်လားအကုသိုလ်လုပ်လားဒါပြန်ဖုရားမကြိုက်တဲ့အလို့ကိုဖုရားပေးမှလားလုပ်တယ်ဟမ်အဲ့ဒီနောက်ကခလုံးခလုံးပါ เอี้ยใส่เนี่ยก่อนไปไล่หลานเลยสว่าหลางกะซาไว้เชื่อล่ะเอดาภิไอ้ดิพญาบวยจีติพญาปูซอเนี่ยปวยล่ะพญาสอกาเนี่ยปวยล่ะพญาสอกาเนี่ยเอเฮ้ยนอกโกปวยลั้นตะเป๋นเนี่ยพญาบวยเล่มแห่สุยิงเนี่ยเนี่ยปูยิ่တော့ไม่รู้แล้วไม่ติอูเนาะโดไม่ติบ่าวโดนายกาแห่เลยอ่ะดินี่มายောက်ตามาตูรู้บ่เล่โดไม่ติอูเปล้อเสียงชี้ตาเปล้อล่ะเชื่อแล้ว เออปวยญาติหลวงเหมือนเว้ยสรเนาะพญาปวยหลุไม no? ่ยေးบานน่ะพญากูอทุสอกาต่อปวยหลุเนี่ยศีลน่ะศีลครับตะโบ้บอกล่ะบอกครับทีนี้งารู้อยู่ว่าพญาปวยมุโลตะยั่วลุงอุโบสถเนี่ยเฮ้สุดะพญาปวยမျိုးสาธุสาธุเอ๊ะศีลเหรอศีลครับจีร้าบอกมาดันน่ะเตียะไม่ซ่าอาซีอุมาตะไหนโทษนี่ ကြည့်တော့ပေါ့မှာတစားမုံလာပြီနေညာနဲ့တော့ကြုံကျွန်တော်တို့အခြေအနေလေးပြောပြတော့တစားမုံလာပြီနေစရာဆိုဆိုဘုရားတခိုးညာဆိုပြီးဟွာရီကိုကြတာရီကိုကြအလန်းနေပိတ်ကြတရားတွေဖြုတ်ကြဖရားတွေရွှေ့ကြဘုကတော့လုံးမထင်ပါဘူးနော်ဆယ်လူတော်တွေဟိုရွှေ့ဒီရွှေ့ဟိုအင်းရှိချဒီအင်းရှိချနော်လမ်းနေဟိုတုံးပိတ်ဒီတုံးပိတ်ဆိုင်ဘုတ်တွေကိုရွှေ့ဒီရွှေ့ဟင် လောက်ကြရပါရဲ့တဲ့ခြေတော်ပေါက်မှာခြေတော်ပေါက်မှာနော်ဘမပြိမတခြားမျိုးတော့ရှိမှတင်ပါ우နော်အဲ့ဒါသဇောင်းမုန်းလာပြိနေဆိုတော့သဇောင်းမုန်းလာပြိနေဆိုတာကွာလို့ဘုရားရှင်လက်ထက်ကလည်းပြောပါတယ်အဲ့တော့ဘယ်လာပြိပဲဖြစ်ဖြစ်ပါလို့လာပြိနေဆိုတာဗုဒ္ဓဘာသာဝင်နေဘာလုပ်တဲ့နေလဲအဲရိုးရိုးလေးပြောရင်ကုသိုလ်ပြုတဲ့နေဟုတ်ဗလားဥပုသောင်းတာတစ်ခုတည်းမမှတ်ထားနဲ့ဘာလုပ်တဲ့နေလဲ ကုသိုလ်ပြုရတဲ့နေသူနေမြဆိုပြီးငါတို့လာလပြေးလကွယ်အဖိတ်ဥပုပ်တိုင်းမှာဗုဒ္ဓဘာသာဝေမံရင်ဒီလေကကုသိုလ်ပြုရမယ်နေအဲ့တော့တသောမုံလာပြေးနေဟာတော့လာတကလာတဲ့မှာလာပြေးတသောမုံလာပြေးဟာအထူးခြားဆုံးပဲလို့ဘုရားတောင်ဆိုထားတာရှိပါတယ်အဲ့တော့နက္ခတရာတွေလဲစုံကျဲတွေလဲစင်ကျဲပေါ့နက္ခတ်စုံတာတော့သူ့ဟာသူ့ငကောကလေးအစုံနေတာပါအဲ့ဒီညညမြင်ရတာပြောတာရှင်းလားဒါလည်းဒါလည်းသဲခွဲအောင်ပြောအောင်မအဲ့တော့ เอเดี๋ยวนี่ดูนี่เนี่ยကြီးมากว่าလို့မင်းတို့ဘာလို့လမ်းနေလိုက်ပိတ်နေလဲအခုအဲ့လမ်းပိတ်တဲ့အကူတူမင်းတို့လုံရဲသလားလို့မေးတယ်ဘုကြီးဘာဖြစ်လို့လို့အခုငါတို့ဘယ်လမ်းမှာမပွင့်ဘူးဟမ်ဘယ်လမ်းမှာမပွင့်နေတဲ့အထဲကနေမင်းတို့ကလမ်းထပ်ပိတ်ဦးမယ်ဆိုရင်ဒီအကူတူဟာနောက်နေပါမလားရှင်းသလားအเจ้าမကောင်းရင်ရှင်းပါဘူးအေးအဲ့တဲ့မင်းရရှိတဲ့တံခါးတွေဖြုတ်ဦးမယ်ဆိုတော့ ล้านนี่ไม่เป็ดหูละเป็ดเลยสู้ยหึกูดูละอกูดูละแกเมินนู่ง่ารุตาตนาโดมาพญาห่าง่ารุญาติรู้เสียตําโบ้ท้าเสียโหหมโหโหครับพญาแท้จี้ด่ะไม่ใช่ครับพญาแท้ตําโบ้ชี้ด่ะไม่ใช่ครับไม่ชี้พูโซดิพญาอะไท่มาท้าได้ดิซีซีนดูรอดิโหช่วยดิช่วยหลุดห่าเมินนู่พญาโฮบ่หลุดห่าเลยโหครับเออง่านี่รู้ ပြန်စင်းစားကြအဲ့တ <laughs> ော့ဒီနေ့လူငယ်အားလုံးဖခင်မပြောက်ရေးစောင့်ကြတာဝန်ပေးလိုက်နောက်တစ်နှစ်မှာကြုံပါအခုနောက်တစ်နှစ်အတွက်ဂတိပေးပြီးသားဖြစ်နေတဲ့တရားပွဲရအဲ့ဒီတပွဲနဲ့သထုံနှစ်ပွဲပဲရှိကဲအားလုံးလောကြည်တော့ပေါ့ဆိုကြည်တော့တအပေါ့ဒါအားလုံးဒီနေ့ညခင်ဗျားတို့เนี่ยအပေးယူလုပ်မယ်ဒီနေ့တရားမုန်း nabla နေ့မှာဘယ်လမ်းမှပိတ်ဆို့တားဆီးခြင်းမလုပ်ဖဲနဲ့ မင်းတို့ယွာတဲ့ငါဝင်လာတာလမ်းမကောင်းဘူးกว่าခိုးရိမ့်တည်ໃຫย่တယ်အဲ့တော့ラပြိနေညမှာယွာလုံးကျွထွက်ပြီးတော့မှယေလမ်းကိုပြင်ညမယ်ကုတို့ယူမယ်တောက်ရေအိုးစင်တဲထားမယ်ယွာတန့်ရှင်ရေးလုံမယ်ဖျားတန့်ရှင်ရေးလုံမယ်အဲ့ဒါလို့ပူဇော်ကြမယ်ဆိုရင်ငါဒီမှာစုံဆိုင်ရေးအဖွဲထားခဲ့မယ် အဲ့ဒီနေညာဟာငါပြောထားတဲ့အတိုင်းမင်းတို့ကုတို့တွေပြုကြမယ်ဆိုရင်နောက်နေ့ကိုတရားပွဲအာမခံတယ်အဲ့ဒီနေညာကိုအရင်အတိုင်းပဲပုံစံမပြတ်ဘူးဆိုရင်နောင်ဘယ်တော့ခါမှတရားပွဲမပေးဘူးလို့ပြောလိုက်အဲ့ဒါမြကြီးနားရောက်တဲ့ခါမှဖုံးဆက်လာတယ်ဘုန်းကြီးအံ့ဩစရာတောင်ကောင်းလူငယ်တွေအကုန်လုံးအဲ့ဒီနေကုတို့ပြုကြတာကုတို့ပြုတဲ့အပြင်ဥပုသောင်းကြတယ်ပြီးတော့ဘုန်းကြီးအကြောင်းညောလမ်းတွေရောအကုန်တန်ရှင်းရုပ်ပြီးလမ်းကိုမြေဖို့ပြီးညှိလိုက်ကြတာ พยายามแหละมันะลิ้นล่ะรอโกยัวมาห่อเตยตะล่ะลูกต้องเอาไม่ได้ได้ทีหลุเลิกไม่อยากอูล่ะดีโลเปลี่ยนโลไม่ผิดพูล่ะไม่ได้ไม่ก้าวหมู่มันเหมะมาไม่หลุจักเนี่ยบิ๊อไม่ก้าวหมู่มันเหมะไม่ได้ก้าวหมู่มันเหมะไม่ได้หลุผิดอองไม่ได้เอ้อตาบาบาตาอักขะณานะโซราตะเกเต่ๆจ๊ะติๆจ๊ะๆบาตาเปียนย์ไม่ก้าวหมู่มันเหมะไม่หลุจักเนี่ย ကေ Dante, Nacional, indo, ONE, ာင်းမှုမမ to ok <names lah, S 2> ် <mad> hmm oui? well းသမ ्या လှ Aye, ုပ်ဖြစ်အောင်လှုပ်အဲ့နာမှာဘုရားစကားနားထောင်းတယ်ဒီအလို့မကောင်းမဘူးဆိုပယ်နိုင်တဲ့တတ်တိရှိရပါတယ်ရှင်းလားရှင်းပါတယ်။တဘောပေါက်သလားမပေါက်အေးဘုရားဘောမှာယုံသလားယုံပါတယ်။အေးယုံကြည်ရင်ဘုသူ့ဆုံးမတိုင်နေရဘုရားယုံမတိုင်နေရပါဘူး။အဲ့တော့အချင်းအရောပြည့်နေပြီဒီတော့ပြောခြင်းတာကတရားအကွက်ကတော့မနေ့ပြန်มาစမှာပေါ့နော် အဲ့တော့ဘုရားရှင်ရဲ့အဆုံးအမပုံမှာဘုရားကမင်းတို့ဖြည့်ကျင့်ရမယ့်တရားတွေရှိတယ်တဲ့။ဗါတယ်လေ။ဖြည့်ကျင့်ရမယ့်တရားရှိတာဗျာ။ဖြည့်နှလုံးနှလုံးအင်္ဂုထုပါဠိတော်မှာလာတယ်။နော်။ဖြည့်ဖြည့်လေဖြည့်ရမယ်။အဲ့ဒီဖြည့်ကျင့်ရမယ့်တရားတွေကဘာတွေလဲဆိုတော့တိတရာတရားလေ။တိကဗါတယ်လေ။ တရားတရားဆိုတာယုံကြည်မှုဟုတ်ပြီနော်အဲ့တော့ယုံတယ်ယုံတယ်ဆိုတော့လေရမ်းယုံရမှလာချင့်ချိန်ပြီးမှယုံရမှာချင့်ချိန်ပြီးမှယုံရမှာခုနနိုင်ရှင်ပြသလိုပဲဟုတ်ပြီနော်တို့ဘုရားကေတင်ရှင်လားဟုတ်ပါပါဘုရားတကုတ်ရှင်လားဟုတ်ပါပါဖန်ဆင်းရှင်လားဟုတ်ပါပါဗာလောက်တဲ့လူအဲလမ်းပြပြေးပေးခြင်းကြောင့်တို့မှာဖရာဣဂျေဇုတို့မှာရှိမှရှိမှန်ပါဘုရားလမ်းပြပေးတာနဲ့တွင်ကိုတန်ဖိုးဖြတ်လို့ เอไนท์น่ะดูสิอ่ะบามาตั้วตองจะไม่รู้တော့อูเอ रि ลานเลปยาဘို့ကိုဘုရားကျုပ်တို့အတွက်조사ခဲ့ရတာဘယ်လောက်လဲလေးသိရှင်တဲ့ကပါသတိအသက်သွေးချွေးပေါင်းများသွားရစ်နေပြီးတော့မှဒီအဆုံးမှာလေးပြေးနေအောင်လို့လာတာရှင်နေเนาะအခုသူ့ခမဧဧစေစေးအငိမ့်ယူဇာယူပြီးတော့မှပရိနိဗ္ဗာန်စံသွားပါ ಬಿ သွားမတောင်းနေမပေးနိုင်ရှင်လားဘုရားထံမှာတောင်းပို့လာဘုရားထံမှာအဆုံးမှာခံယူပို့လာ ဘုရားကိုပူဇော်ခ <Yeah. S 1> ြင်းပ <Yeah. S 1> ဲနဲ့ပူဇော်မလို့အဆုံးမလိုက်နာခြင်းသုံးခြင်းဖြင့်ပူဇော်တာအဲ့တော့အာမိတ္တပူဇာနဲ့ဓမ္မပူဇာပဲဟာမြင့်မြတ်တယ်လေရှင်းသလားရှင်းပါပြီဖြစ်သင့်တာဖြစ်သင့်တာဘုရားဘာသာတွေကဒီချိန်မှာနှစ်ပေါင်း1900ကြာကျော်မြန်မာနိုင်ငံမှာထိန်းလာတာတကယ်သာစနစ်တကျထိန်းခဲ့ရင်ဒီနေ့သာရှင်ပြုတ်ပွဲဟာမိဘနှစ်ပါးလုံးက8900ဥပုသောင်း သားလေးကိုကရုံတုံပြိဖြူကိုပြီးတော့ကြောင်းမှသင်္ကန်းတ <c oughs> ောင်းချက်ဟင်ဥပုတ်သီလဆ <c oughs> ောင်တုံးပြီးတော့မှဘုရားသာသနာတော်ထဲမှာကိုယ်သားလေးကိုစင်ကျဲစွာစွန့်လွတ်လူရန်ချင်းဆိုတဲ့စင်ကျဲတဲ့အလူမျိုးဒီနေ့မြင်တွေ့သိမြင်ဟင်အခုတော့စင်ကျဲတဲ့လူနဲ့မစင်ကျဲတဲ့လူဘယ်တဲ့ရများစင်ကျဲတဲ့လူမှဘုရားလမ်းမမှန်ကမ်းမကမ်းပါနဲ့အလူရများရှင်းသလားရှင်းပါဘုရားဘွဲဒီတိုင်းပဲ navbar di อุทัยธเซรีจีดิเต่ท่ารากูอ่ะอากุโตဖြစ်ရှင်လို့ล่ะကုโตဖြစ်ရှင်လို့ล่ะကုโตဖြစ်ရှင်လို့ล่ะเอเลดี้เซียรดอภยาญีก็บอกเดะตะนิดตะคางะเยชาเอไอ้ไอ้นี่ซกาอูไม่จีน่ะยินเนาะเลดี้เซียรดอภยาญีเนี่ยตาทัวตุยเนาะရှင်းล่ะตะนิดตะคางะเยชาลุยัวภยาบวยนาเกมุ่งຫນိုင်းကြီးပါသွားလဲတောက်တောက်လဲလူတွေအလုံးလိုက်အရင်လိုက်ဒေသွားလဲဘာလို့

အဲ့ဒါတပြိုင်တည်းသေခြင်းဆိုးသေတာပဲရှင်းလားရှင်းပါပြီဗျာဒါပေမဲ့အတူပြုတ်ထားတဲ့ကံကြောက်အတူခါရတယ်ဆိုတာမသေးချားဘူးလားသေချာပါဗျာအေးအေးအဲ့တော့나ကိကအီယာဘူဒီမပါဗျာမိုးမိုးကုတ်တော့မတိုက်တော့ပါဘူးဟမ်လွတ်မလားလွတ်ပါပါဗျာလွတ်မလားလွတ်ပါပါဗျာအကျောင်းပါလားယေးအေးအကျောင်းရှိရင်လွတ်ရှင်းပါဗျာအကျောင်းမကောင်းရင် ยงล่ะยงครับเป็นหมี่ปี๊ดโหลมามีครับจีนน่ะเนาะมีครับกาวินเอ้อพญาเยอสงฆ์มาบนมายงล่ะยงครับเอริยงจีหมู่ผีเลยผีมาจีนแหละจีนดีอเจ๋อกูมะแน่เปลี่ยนเส้นออกมาหอบพี่เนาะเอ้อติยงจีอ่ะเน่ส่องแท่งอ่ะตีละบารู้มั้ยตีละโกจิ้นเตียหาลุตันโบเว้ยหลุမျိုးตะမျိုးเนี่ยตันโบอ่ะบาล่ะ ကိုချင်းတရားဒီနေ့ဗုဒ္ဓသာသနာတော်ကြီးရဲ့တံပေါ်ပါလေကိုချင်းတရားကိုချင်းတရားမကောင်းရင်ဒီသာသနာအလကားပဲရှင်းလားရှင်းပါဒီနေ့သံဃာတော်ရှင်သူမြတ်ဒီနှစ်ပေါင်း2552နှစ်တိုင်ဒီယူနီဖောင်းနဲ့ဒီသာသနာပြုပ်ဖို့ဖုရားသာတော်တွေအဖြစ်ယက်တီလာတာဗာနဲ့ထိမ့်လာတာရှင်းလားကျင့်တတ်လားရှင်းပါတရာတီလာသူတ္တ์နောက်တို့ပါပါလေသူတ္တ์ဆိုတာအကြင်မြျောင်းအောင်လို့ ပါလေဆောစောကပြောတယ်လို့ပေါ့သာသနာမှာညီညီညွတ်ညွတ်နဲ့အဆုံးမားរីကိုဆရာမများများနဲ့ခံယူရင်ဆရာမများများထံကအတိများများမရဘူးလားအဲ့ဒီအတိများများလေးတွေမှာကောင်းတဲ့အကျင့်ကိုယူမှန်တဲ့တရားကိုယူအဲ့လိုအကောင်းဆုံးအမှန်မှန်ခွဲဖို့ဆိုတာဗဟုသုတမှရှိပဲနဲ့ရမှာလား တကယ်ထဲပြောစကားယုံနေလို့တော့ရမှာမဖြစ်ပါဘူးအခုစင်းတော့ပြောပြသေးပါဘယ်နေရာမှာရောက်လို့တရားဟောဟောဥသူမင်္ဂလာပြောတာနဲ့လဲမယုံမှနဲ့ရှင်းလားဘယ်သူကိုယ်တိုင်စီစစ်ရမှာကိုယ်တိုင်စီစစ်ရမှာစီစစ်နိုင်ဖို့ဆိုတော့သူတ္တမရှင်းရမှာမဖြစ်ပါဘူးအဲ့တော့သူတ္တဖြည့်လဲဖြည့်ရမယ်ဖြည့်အင်းဖြည့်เสียဖြည့်เสียတို့ဖြည့်လို့ကိုယ်မပြီးနိုင်ဘူးရှင်းလားဒါမှဥစင်းကဒါနဲ့ပါသက်ပြီးတော့ပြောထားတယ်ကိုကိုကိုတိပြီတတ်ပြီငါတိဆုံးငါတတ်ဆုံးလို့ထင်းတဲ့နေရာကြာရှုံးနေနေပြီ เอ่อผิดที่อ่ะมาตระตีละตุฎฐาสาฆะสาฆะဆိုတာสွန့်လွတ်နိုင်မှုสาฆะဆိုတာสွန့်လွတ်နိုင်တယ်แกအခုခင်ဗျားတို့တရားလေးလာနာတာတောင်မှကိုယ်အိမ်ကိုယ်ญาติကိုယ်ကိုယ်သားသမီးကိုယ်ကိုယ်အလုတ်ကိုယ်မစွန့်လွတ်ဖယ်နေလာလို့ရမှာမရပါဘူးครับတခါနေဗံရောက်ចောင်းတွားခြင်း ਨੇ လူอ่ะလဲสွန့်လွတ်နိုင်สွန့်မရှိဘဲနေရမှာမရပါဘူးครับကောင်းမှုကုသိုလ်ကောင်းမှုပြုခြင်းလူဟာတော့ဒါနလုပ်လဲสွန့်လွတ်နိုင် ทีละซอดติยังกเอ้ทีละโกလုံးနေ जा အလုတ်တွေကိုပြုတ်နေ जा အကျင့်တွေအကုန်ซ้นหล่นနိုင်မှာทีละซอดติလို့အဲဒါမେสาကခြေလည်းဖြည့်ရမେခြေခြေတရာทีละตุตตะสาကปัญญาปัญญาဆိုတာဘာလို့ဘို့အကောင်းအဆိုးအကြောင်းအကျိုးအမှားအမှန်ปိုင်းช้าနိုင်ဘို့ အဲ့တော့ပညာဆိုတာအသုံးချမှပညာအသုံးချတတ်မှပညာပါဗျာအဲ့တော့ဒီနေ့ကြောင်းသားလေးတွေစာသင်နေတာဘာလို့ကိုသူတို့တတ်ထားတဲ့ပညာကိုမသုံးချပါဘူး။ဖွင့်ရဖို့ကအဓိကတာလားအသုံးချတတ်ဖို့ကအဓိကမသုံးချပါဘူး။အခုလဲခင်ဗျားတို့တရားလာနာတယ်ဒီတရားဘာလို့ကိုအသုံးမချရင်ဒီတရားအလကားပဲဥစ္စင်တို့ပင်မခံခဲ့တာအလကားပဲမိုက်900ကျော်800ကျော်ဒုံးပြေးလာ ရှင်းလားရှင်းပါရဲ့တဘောပေါက်လားပေါက်ပါရဲ့အသုံးချမှာအသုံးချမှာအသုံးချသလားပဲတန်ဖိုးရှိမှာဒါပြည့်ဒီနေ့ဒုသာသနာကြီးတန်ဖိုးရှိဖို့ရဘသူတွေပေါ်မှာမူတည်လေဒီနေ့သာသနာတန်ဖိုးရှိမရှိဟဲ့ဒီစကားလို့ကျင်တာသာဓုပါဗျာအသုံးချရတဲ့လူအုပ်အတွက်ပဲတန်ဖိုးရှိတယ်အသုံးမချရတဲ့လူတွေအတွက် ကျေလားကျေပါရဲ့ယဟန်တန်နာကတ်တယ်တန်ကာပေါ်မှာယုံကြည်မှုကိုးကွယ်မှုစီးကတ်မှုယိုသိကိုင်းဆိုင်မှုရှိမှကျေဆွရှိတယ်ဗျဟမ်အဲ့ဒါလုံးမဟုတ်ဖဲနဲ့ရင်းနေတယ်ဆိုပြီးတော့ရင်းနေတယ်ဆိုပြီးစော်ကားတယ်အထင်သေးတယ်ပြက်ရယ်ပြို့တယ်ကုသိုလ်ဖြစ်မလားကုသိုလ်ဖြစ်မလားကောင်းကုသိုလ်ပါဒီတိုင်းပဲတန်ခါဆိုတော့ကိုးနောလေးကိုဘို့လို့ပြောတာ พญานาแล้วดีใจมั้ยฮะพญานากันเตกู้ตัวผิดอองณีท่านมาฮะฮะพญาปิศาจอไสตีฮะตางาปิศาจเสียล่ะตะบองอปอดล่ะดีใจมั้ยกูมาพญาเตยตางาหาตําโบ้ชีมิชีครับพญาเตยตางาตําโบ้ชีบี้ตาตุตําโบ้อ่ะบ่ามาซุ่ยโยตั้วเสียอาจารย์ชีบ่ครับดังแม้งารู้อั่วตําโบ้ชีโพจักเราบะดูฤดีบ่มาหมูดีตะแล เอ่อตาธนาโรจี้อ่ะหลูหลูตันโพชิ๊ดว่าล่ะอโสมะขันอยู่ฤดีเปาะมาขันอยู่ละหลูฤดีเปาะมาหมูดีล่ะสูงมาขันอยู่ได้มีครับจีนน่ะตะล่ะจีนครับถ้าဖြင့်คุณย่ารู้หลูบัวหาตันโพชิ๊มะชีไม่ชีครับอ้าวอ้าวอ่าอ่าด่าโหลกินน่ะฮะญาญมาปาละหลูไม่โหลกินมุเนาะทุ่งๆท้ายๆนี่แหละกูไอ้แท้နေดาอีเมียเออีเลยจาสิล่ะ ဝေးဝ auh ဒါဆိုလေးလေးကန်ကန်ကြီးမလို့ကျင်ဘူးဟင်ခင်ဗျားတို့ခင်ဗျားတို့ဘောကတန်ဖို့ရှိပြီလားရှိတာပြပါကျွန်တော်ဒါပြခင်ဗျားတို့သာသနာတန်ဖို့ရှိပြီလားအဲ့တော့ဖြီးနီးပါတင်ပေးလိုက်မယ်နော်ဒါရှေးဝေးနေမှာဆိုလို့တကယ်တော့မနေပြန်ကြမှာမင်းတို့ဖြီးရအောင်ကြိုးစားကြလေလို့ပြောမလို့ အဲ့ဘယ် ਵੇਂ လဲတခါတည်းပြအောင်ဖြတ်တာကောင်းပါလေเนาะအဲ့တော့တာသနာတန်ဖိုးရှိဗလားလို့မေးရင်တန်ဖိုးရှိအောင်စိုးစားပါဘုရားစိုးစားဗာမယ်လို့မလုံးနဲ့ဗာမယ်ဆိုခင်ဗျားတို့လောအောင်မဲဟာနေမဟုတ်ဘူးရှင်းလားတန်ဖိုးရှိအောင်အခုစိုးစားနေတာမလားအခုတပည့်တော်တို့တန်ဖိုးရှိအောင်စိုးစားနေပါဘုရားစိုးစားဗာမယ်မလုံးနဲ့เนาะမနေ့ဖြန်ဆိုမပြီးတော့ဘူးခင်ဗျားတို့ เจริญนะปลุกเปลี่ยนมาเบแฉมเปลี่ยนมาครูก็ซะเปลี่ยนมาแน่แผนเปลี่ยนไม่ไม่ลงเนี่ยไม่มีหรอกเจริญตะล่ะดีนี่ศาสนาไม่กวแห่บ่บุตรฤามาตานบงสิแห่หลูမျိုးไม่กวแห่บ่แกขะมย่ารู้ดีนี่เตียะตะบุ้งนาอ่ะขะมย่ารู้ตะตานบงสิมีสิเอ้ยเอ้อขะมย่ารู้พวกตานบงสิพี่ล่ะตานบงสิเอาโชว์ซ้าบโชว์ซ้าณีบีเพีย နော်ဗာမေမလုံး ਨੇ နော်အခုတရားလာနာတာကိုကစ조사နေတာမဟုတ်ဘူးလားရကတော့ရဲအကုန်သိရတာဘလို့လို့အောင်မလဲဒီဟာတွေဟမ်ဆရာဘုရားတန်ဖိုးရှိမလားရှိပါတယ်ဘုရားတန်ဖိုးရှိအောင်တန်ဖိုးရှိသလားရှိပါတယ်ဘုရားတန်ဖိုးရှိအောင်ရှင်းသလားရှင်းပါတယ်ဘောပေါ့လားဘာသူမပြုတ်ဒီနေ့တာနာတော်ကြီးကဘုဒ္ဓတာဘော လူမျိုးမကွယ်ဖို့ဘု図တာဖို့တင်းပါပါတာဝန်ခံရဲသလားခံရဲပါဗျာတာဝန်ယူရဲသလားတင်းပါပါဘု図ကိုယ်ဘု図တာဝန်ယူရမလားဘု図ကိုယ်တင်းပါပါကျင်းတတ်လားကျင်းပါပါသဘောပေါက်တယ်နော်ပေါက်ပါပါပြင်လို့ရမရမရပါပါပြင်ချိန်ရမရမရပါပါအချင်းမီစ조사မှရမနော်ဆက်ပါအဲ့တော့ထမင်းမဲသေးကြအောင်ခင်ဗျားတို့ဘဝတန်ဖိုးရှိပြီလားတန်ဖိုးရှိပါဗျာโอเคသာသနာကြောကြီးဟာတန်ဖိုးရှိပြီလား อาการทั่วบอกซะล่ะนี่ถ้าเพียงตริธาบริยาสายปัญญาเนจี้บรรดุกูบรรดุจี้มะแลกูกูจี้แล้วกูเปรียนสัจเสยะมากูตีละตมะรีปัญญาเปรียนเปียวปัญญาตมะรีปัญญาอย่าสัจเสยะคุณน่ะภิเศษี้ยะเมเตยะบรรณบาละอย่าเดียวไม่ได้เปลี่ยนจ๋าเซาะขอล่ะเปาะเจนน่ะเนาะเจนละล้อๆเสยတော့ขันธาบรรณบาเหมยดล่ะมะเหมยบูล่ะเหมยบ่ครับปั่นดล่ะมะปั่นบูล่ะ ไอ้ดาบิ่ไม่แย่เเละขานาโกจี้ด้วยเเละอากุโลล้วงมละหลุดเต็นดล่ะแกๆๆดีขานาโกจี้ด้วยสาเหตตอกดอาเสมเปรียลุโคจ้วยเเละโซจาบะซุบยาเนาะอะลีโคเชิงควินโคบาโคญาโคบอบยาเนาะยอบีโคภั่วบีโคโคนี้ดิเเม่ซัวไม่ชิวล่ะไม่ชิวล่ะแลบีโคโคจินตโลโคเอรี่โคจ้วยดากุตุโลละอากุตุโลละอากุตุโลละเข้าบิเอรี่ลุโคจ้วยเเละโจฮอรี่ขานาโกจี้อ่ะ อัตถศีตวอย่อละมีครับอนาเก้นตวอย่อละมีครับโคจุ้ยไล่โดมะโอเวหนีดละมีครับมนาเวหนีดละมีครับมะเติเวหนีมาละมีครับดาเปนโคจุ้ยอาจูนัดละมีครับเอราเวอคูแลโอนาเตเนยใส่เอาเมไอโคเดเปกกะน่องจะรอมีครับชินตละมีครับตวชินตละมีครับมะตวชินยังบุคคลกูบุคคลเปนมีครับตริฐา ခန္ဓာပတဘာပါဖြစ်ပြီးတော့ဖြစ်ပါဘူးဘာသစ္စာဖြစ်ပါသလားတိရဉဏ်ကဖြစ်ပါသလားသိရာကဖြစ်ပါသလားနောင်ခန္ဓာမလာတာကဖြစ်ပါသလားသစ္စာဘယ်နှချက်ကဖြစ်ပါသလားအဲဒီကဲဆိုသစ္စာလေးချက်ပြနေကြလိုက်မှသားလျင်းတန်တရာဝတ်တွင်းကလွက်ကင်းနိုင်မှဖြစ်တဲ့အတွက်မမိမလျော့မပေါ်စားတော့တတိယမလျှော့တော့ဇွဲလုံးလာလက်ကင်ထားပြီးတော့သာသနာနဲ့တွင်းချိုးနတ်အောင်လူဖြစ်ချိုးနတ်အောင် 調査じゃばずろと大尊人ね初まにゃ病地にゃねべにこんちょくじゃぞ